你都灵啊，超可惜，我是我的呀。你都灵啊，超可惜，我是我的呀。不要灵，不要灵，你把那个话怎么叫呀？不要灵，不要灵呀，哎，多人呢，都没拉走那边。哎，那么我把皮落来。啊，不要灵呀，来，就那个少年说，一个家里喏，口罩不能拿去脱掉的哈，现在当脱掉一遍，就那个困难拿去跟那个少年哩。哦，一把瓜都那么我把顶的啊，哎，多人呢，都一年，不能干部，专门去不会不瓜，没去不会干部，专请他来瓜，我都靠着啊，都过难多了哩，阿拉就都顶的啊，你没去不会变暖这种啊，你请他来瓜，那么我瓜，我嘛旅游都YouTube channel 做 video 一年。老贼瓜，看哪里上来包瓜，给拉瓜，阿罗阿爷爱到伊人呢都没拉紧，哎啦，对不对？今天你老表春天的生大家是瓜，来来来，春天生大家没收到好比瓜，哎到阿罗，卢修哥干没瓜，哎到后边哥干没喏，哎牛牛牛，哎好比瓜，提了老瓜，卢修哥没干喏，没那瓜，没那那讲阿爷的七老天个，包龙哥天奶奶说没那那讲啊，再到我追没瓜，不留嘞，好不容易得给表了啦，得给表了吧，收瓜啦，没得。啊也的包容天南没水没弄过在的位置没挂路来的挂来路了来路了哦都都都都都来他妈挂哦要一包容啊要一 CP 拿出哦一把挂没得小概念来挂哦来他妈哦一把挂哟这边啦这边啦西藏脚车的所以挂来来来这边来了来来来来要一另外的七号车个包容路来龙湾那样没弄在的公位置没挂哦一把挂我也给接下来这都变来了挂小阿妈啊这不累不累跟他上网去呀没上来没挂没弄挂你路来路不挂哎。Cristiano Ronaldo ya sia Alwin Ronaldo song a be kwa soi kwa soi bro ne da ba lou da le bia han soi kwa ma mien me ma mien mi lo ba kwa oi let's go fu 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 yao ni da no yao ni mi no kon ni lu nai lu bo kwa oi sho kwa fu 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 oi yao bai le bai le yao bai ngai ba la yao bai ngai mo wa le bian la ha ba phit da le kwa oh shit what the hell yao oh my god lu dia do kwa yao ni ya le chin ne ya tri tha chao ba kon ni le kwa da chou yi lo phwe la sho yao tri tha chao sho kwa mi no kon ni ba kon ni le kwa sho我对来到要你别别你不该呀莫啊你偏在哪了话要你对他讲现在我路还不对嘞听到我现在路还不对嘞话哎路根本不对嘞你用你吃多几家走地路一样不对嘞话还听到地路一样我现在路赶紧来来别打听嘞还有你用啊地路原来你面部内的路呗哈哒哒我雷你家雷你家里要把我雷你家里我雷你家没把我哎 sorry sorry 跟我的跟呀我们了吧呼呼呼我的 VM 这个嘞等那个我把嘞不比不比啦不要不比嘞我你们不比吧我哦对对不比嘛我怎么啦不不老他妈里边哎好这个我你们不比呗我哦好啦好大呗那怎么了喵雷你家那都白路要没我好别米了啊雷你家没把路哦 sorry 吧别咱们路都都喵喵喵雷你家那都白路别家路里都来得给来都白别哦对对家嘛得给都来别要我没过咋咋呢你把我别不路别打来别喵那个我路路里啊把来路咋嘞哎过别我没说人你告你个这家店不过别我没说人啊路也沿途里不过你告你个啊路也店我也去你啊里咱们啊路也店我可大了没养母过咱们来告你啊你要我没说比多你讲你也老呢，阿拉这么多年阿罗过来他妈输耶，保罗他妈又来赖皮哦，阿你也比你啊，哇，做话题哇，明阿我给进来罗哇，明他妈给进无所谓，你讲你等奶奶比龙啊，自己罗嘛哇，阿皮哇没有机子他妈的哇。哦，干嘛呀？是啥玩意儿？就那嘞，他妈保罗干的呢，他妈加伊哩波嘛，秒得了路边，就那嘞啊，奥得了，就那谁的，别别啊，加伊波那边的的，路边要哪来手表嘞？不要把我们的路走一个，好比好比就那地段。OK， 爸爸 ，PPP 啊，主要我打包一边，就那里面个，哎，你有没有 ？Hello， 妈比，就那阿龙妈边。哦，好吧，一个阿龙，好啦，没有的嘛，包龙给你啊，包啦。好的边，就那的嘛，我包就那也爱多伊，就那也高级，人呢都少你呢，就那的嘛，包龙给你啊边。好，人呢都好啦。好的边，人呢都对了。好，对了，包括人呢都啊，连爱爱多伊边哩。哦，好的好的，我哩妈比的卡标不嘞嘛啦，妈比俺个龙啊，是人呢都沿街个啊，是好的嘛啦。啊，好的。包括人呢，都啊，比方没说，俺也爱到一百个，俺那个呢，人呢都也包容玻璃地表，都都没有，可怕，刚说包容他妈漂亮啊，就咋了？可以啦，哥。哦，好个吧，别，但那苦，没必要别多嘛，那边。哦，俺那苦，俺也搁那苦多了么？努力，俺搁那嘛苦，俺包容穿的多些么？哥。啊啦，俺那说多一点，就喏，没必要搁那苦，看他老来开路亚来么啦？苦没必要来去送你啊，哥么啦 ？We 也没缺搁那么啦，好的么啦？
မပီရီအမဆွေအတင်းနဲ့ကိုရောက်ကြောင်မလားဗာ PPSC ကနေရောက်ကြောင်ဟုတ်တယ်မလားအေးကွာဟုတ်တယ်ကွာမင်းကတကယ်ပဲငါ့ရဲ့ကလပ်ကိုလိုက်ချင်လို့လားဟာလိုက်ချင်တာပေါ့ဗျာကျွန်တော်ပေါ်မှာတခါမှဒီလိုမျိုးဟိုကလပ်တွေဘာကြီးရောက်ဘူးလဲဆိုတော့မရှိဘူးအဲကလပ်ဆိုတာကဟိုဘောလုံးကလပ်ကိုပြောတာနော်အဲအတင်းပေါ့ဗျာဘောလုံးအတင်းနေတဲ့ဟိုတခါမှမရောက်ဘူးဗျာနောက်ပြီးကျွန်တော်ဟိုမပီရဲ့အဲရီအမဆွေအတင်းနဲ့ကကပအကောင်ဆုံးဘောလုံးသမားကြီးနဲ့လေတွေ့တွေ့ချင်တယ်ဗျာလောက်ပါဗျာကျွန်တော်ကလည်းဘောလုံးသမားတယောက်မလို့လောက်ပါဗျာနော်ကျွန်တော်ရဲ့အိမ်မက်လေးကိုဖြည့်ဆည်းပေးပါဗျာတခါလေးပါမယ်နော်အာဟုတ်ပြီကွာဟာလားဆိုလဲမင်းကအဲ့လောက်မှလိုက်ချင်တယ်ဆိုလဲမင်းကကိုကူညီပေးတဲ့အတွက်မင်းကငါ့ရဲ့ကလပ်ကိုတစ်ခေါက်လိုက်ခွင့်ပေးမယ်ကွာအဲ့ဒါဆိုလာလာလာတော့ချက်ဆိုကွာမင်းကငါ့ရဲ့ကလပ်ကိုပြမယ်ကွာဟုတ်ကဲ့ပါကဲလိုက်အောင်ရေ300ကျော်ရေ Let's go ဒါတာကြီးအောင်ရေမင်းမင်းတို့သူ့ကိုမြင်ဘူးလားဗျာမမြင်ဘူးဗျာဘရောလေ तू ကဘသူကြီးလဲသူ့ကြီးကဘာလဲလိမ့်နေကြလို့ဘာလို့နဲ့ဟောအေးပါကွာမင်းတို့ကောင်နေအဲ့လိုပြောပါမလားလို့မင်းတို့အဲ့လိုသူ့ကိုလိမ့်နေကြလို့မပြောနဲ့ကွာသူ့ရဲ့ fan တွေကမင်းတို့ကောင်နေစဲနေအောင်မကြလားအေးကွာအဲ့သူကခုဟွာလေးကွာဟိုကပအကောင်ဆုံးဘောလုံးတမစရင်ဝင်မယ်ကွာအဲ့သူ့နာမည်ကမပီလို့ခေါ်တယ်ကွာဟုတ်တယ် तू ကလိမ့်နေကြနဲ့ရောနည်းနည်းစင်တယ်ကွာအခု तू ကသူ့ရဲ့ဟိုဘောလုံးကလပ်ထဲကိုဘောလုံးဟို training စင်ခိုင်းမှုအတွက်ခေါ်နေရကွာအဲ့ဒါကြောင့်မလားငါတို့သူ့ကလပ်ကိုတစ်ချက်လောက်သွားချစ်ကြဆိုကွာငါတို့သူ့ရဲ့ကလပ်မှာဘောလုံး training စင်ကြဆိုကွာဟုတ်ကဲ့ပါဘရိုနေအဲ့ဒါဆိုကျွန်တော်သွားချစ်ဆိုဗျာ Let's go ဟာတော့ရီကွာဟာ no တော့ရီဟာဘာဖြစ်တာလဲဗျာမပီရဘာဖြစ်ရမလဲကွာဒီမှာဒါငါ့ရဲ့ real match ဘောလုံးကလပ်ကြီးလေဟာဟာလားဘာဘာလို့ဖြစ်တာလဲဗျာအေးငါလည်းမသိဘူးကွာမုံမလို့ဟိုကောင်လေးငါတို့ရေဟိုခုနငါနာကိုလိုက်ခဲ့တဲ့အတင်းကကောင်လေးငါတို့ရဲ့ဒီ Real Madrid ကလပ်ကြီးကိုဖျက်ဆီးပစ်လိုက်တော့တင်တယ်ကွာဟာလာ Oh my god နေဘာဖြစ်တာလဲဟာတတိထားကြအောင်ဘာကြီးလဲကွာ Shit တတိထားအောင်ဘသူ့ပြင်နေရလဲလူဆိုးကြီးလားအော်ဟုတ်တယ်ဒီဘောမှာဒီဘောမှာ Sniper Man တယောက်ဟုတ်တယ်ဒီမှာလူဆိုးတကောင်ဒီလာစင်ကျော်စံကွာတေးစံဟာလူဆိုးကြီးရှိရတော့တတိထားအောင်မပီးရေခမရခမရဝင်နေခမရဝင်နေခမရတကူဖြစ်လို့မဖြစ်ဘူးဗျဘေးပဲယောအမကျွန်တော်ကာဝယ်ပေးမယ်ဗျမပီဖပီတတိထောင်း Oh my god ယောအမတေးစံကွာခမရကားနဲ့ကိုမြေမြေဝင်လိုက်တော့ဗျအော်ယောစံကွာမြေမြေတော့မြေမြေတော့မပီမပီအော်ဤပါကွာဒီမပီရတော့ဟောမကျန်နေယောအမတေးစံဟောဒီကောင်လေးချုံကိုတိုက်တာပဲကွာငါတို့ Shit ဖျက်မင်းတို့ကောင်လေးဒါပါလို့တက်လဲကွာဟမ်ဟောကောင်လေးအစီမီရလားဟမ်ဒီမှာတေးတော့တေးသွားပြီဗျอ๋อตัวดิเปียจนอเจมี่ดิกองนี่ตัดไหนกันแล้วมาปี้ขะมะอึนปี้อ่ะล่ะเอปี้บาเลยกว่ามิ้นอ๋ออึนปี้อ่ะล่ะโหปี้บาเลยเปียฮ่าบลูผิดตาเลยเปียมาปี้อ่ะเอกว่างาจนอดิกองนี่เว้ยกว่าดิกองนี่งาโยกะแลจี้โกมีชั่วปิ๊อเผ็ดซี้ปิ๊ไล่ตาเว้ยโหมาจี้ละบ่าวกว่าฮ่าโหดเปียดาเรียลมาดริดโลโกอีมาล่ะโหดเปียจิมา FC เด้ดาเรียลมาดริดจนอบอกมาเลยสิเรียลมาดริดก็จนออาจารย์ซงบอลลอนอะเต้เนี่ยมาป่าเด้เปียแมนยูปี้เหรอเปียแมนจนอก็แมนยูอาจารย์ซงบ่ท่าไล่บ่าวไอ้တော့จิมาจนออาจารย์ซงရီယမက်တွေဘောလုံးအတင်းကြီးရလေဒီမှာဒီလိုကြီးပြတ်သွားလားဟာကလပ်ကြီးတစ်ခုလုံးလုံးဝခုစုပ်ပြတ်တက်သွားတာပဲကွာဟာဒီကောင်လေးဒီမှာဘောဒီရီယမက်တွေဘောလုံးကလပ်ကြီးကိုလုံးဝဖျက်ဆီးပစ်လိုက်တာပဲဟာ sorry ဗျာရီယမက်တွေအော်ရီယမက်တွေတောင်းဖြစ်နေ sorry ဗျာပပီဘယ်ရောက်သွားလဲပပီပပီလားမပီလားမပီမပီမပီခဏနေပါဦးဗျာမပီဘယ်သွားမလို့လဲအော်ဘယ်သွားမလို့ကွာငါမှသွားစရာနေရာမှမရှိတော့တာကွာဒီမှာငါရဲ့ဒီ real mystery ဘောလုံးကလပ်ကြီးပြည့်စည်သွားပြီဆိုတော့ငါဘယ်နေရာမှာဘောလုံးချွင်းရမှာလဲကွာဟာဟုတ်တာပဲနော်အဲ့ဒီတော့ဘာမှစိတ်မူနေဗျာခဏကျွန်တော်ခဏတော့အကြံထုတ်လိုက်ပါဦးမင်းအဲ့ဒီတော့အခုမပီးရဲ့ real mystery ဘောလုံးကလပ်ကြီးကပြည့်စည်သွားပြီဆိုတော့နေကျွန်တော်တကူကူညီပိုင်တကူညီပေးနိုင်မလားဒါမှမဟုတ်ကျွန်တော်ဒီယာကြီးကိုပြန်ပြီးတော့စောက်ပေးနိုင်မလားဗျာဟာဖြစ်နိုင်ပါမလားကွာဒီယာကြီးစောက်ဖို့အတွက်15နှစ်လောက်ကိုကြာတယ်ကွာမဖြစ်နိုင်ပါဘူးကွာဟာဟုတ်တယ်နော်ဒီလိုမျိုးဘောလုံးဟိုလုံးဝဟိုအကြီးဆုံးကလပ်ကြီးစောက်ဖို့အတွက်ကအချိန်ကြီးကတော်တော်ပေးရမှာပဲဗျာအဲ့ဆိုဘယ်လိုလုပ်ရမလဲကွာတကူစဉ်းစားမှဖြစ်မယ်ဟာဟုတ်ပြီကျွန်တော်အချိန်ရတော့ပြီဗျာအဲကျွန်တော်မှအဲ့လိုမျိုးတိတ်ပတ်ပညာရှင်ဦးပြောင်းကြီးလို့ခေါ်တဲ့တိတ်ပတ်ပညာရှင်တယောက်ရှိတယ်ဗျာသူကတော့အဲ့လိုမျိုးအိမ်စောက်တဲ့နေရာတွေမှာတီထွန်းတဲ့နေရာတွေမှာတော်တော်လေးကိုအကျွမ်းနေဗျာအဲ့ဒါကျွန်တော်သူ့ကိုပြောပြီးတော့ကျွန်တော်ခင်ဗျားအတွက်နောက်ထပ်ဒီလိုမျိုးဘောလုံးကလပ်အကြီးပေါ့အဲဘောလုံးကွင်းကြီးတစ်ခုစောက်ပေးမယ်ဗျာဘယ်လိုလဲအစီအမီရလားအမေတကယ်ပြောရလားကွာတကယ်ပြောတာပါဗျာဘာစိတ်မူမနေတကယ်ကျွန်တော်လုံးဝကိုပိုအမိုက်စားဘောလုံးကွင်းကြီးကိုစောက်ပေးပါမယ်နော်ခင်ဗျားစောက်နေလားဟုတ်ပြီလားဟောဤပါကွာဟုတ်ပါပြီကွာခုနီပါအောင်နော်ဟာစိတ်ချပါမပီးရဘယ်လျှောက်သွားနေရလဲငါခေါင်းမူလာပြီမပီးရနင်းနေပါဟာနင်းဘာလုံးနေရလဲဟဲ့ဟဲ့ကောင်ဟဲ့ကောင်နင်းဘာလုံးနေရလဲလို့ငါဒီကောင်ကတော့ဟေးငါစိတ်တူလာပြီနင်းနေစမ်းပါငါမျက်စိလဲနေပြီဟေးအေးစိတ်မနေနိုင်ဘူးလားမပီးဟုတ်ပြီဒီကောင်ကတော့နင်းနေမနေဟိုကြီးလိုက်ဒီတော့ဟိုမှာလူစိုးရတေးတော့ဘယ်လျှောက်ချိန်နေရလဲဩဤပါကွာထားလိုက်ပါတော့ကဲဘာဖြစ်ဗျာကရုံးကြီးငါမင်းကိုမပီလို့မခေါ်တော့ဒီမှာကရုံးလိုပဲခေါ်ရမယ်ကရုံးကြီးမင်းတော်ငါအမိုက်စားဘောလုံးကွင်းတကွင်းကိုငါစောက်ပေးမယ်အဲ့တော့ဒီမှာစောက်နေဟုတ်ပြီလားကဲလာလာသုံးရချော်ရီ
ကောင်းတော့ခဏတော်တော်ခဏမငြိမ်းနဲ့ကောင်းမယ်ကွာလာအဲ့တော့ငါတို့အိမ်ပြန်ပြီးတော့ငါဥပြောင်ကြီးကိုဒီကမ္ဘာပေါ်လုံးတမဒီမမပေးအတွက်လုံးဝအမားရေးစားပေါ်လုံးခွင်းကြီးစားဖို့အတွက်တော့ပြောရမယ်ကွာ let's go အိမ်ပြန်ကြစို့ကွာ let's go bro အဲ့ပေါ်လုံးခွင်းကဘယ်မှာစောက်မှာလဲဗျာဟာပေါ်လုံးခွင်းကလားဘယ်မှာစောက်လဲဆိုတော့မင်းတို့တီးကျင်လို့လားတီးကျင်တာဗောဗျာဟဲတီးကျင်နေဆိုရင်ပြောပြရမှာဗောကဲကွာမင်းတို့ကောင်နေအခုဒီမှာလည်းတခါလေးပြောပြလိုက်ကြမယ်ငါပေါ်လုံးခွင်းကိုငါရဲ့အိမ်မှာစောက်မှာကွာဟာကျွန်တော်ရဲ့အိမ်မှာဟလားအေးကွာဘရိုလင်းကကျွန်တော်တို့အိမ်မှာစောက်လို့ရပါမလားဗျာဘောလုံးကြီးကအကြီးပဲလေကျွန်တော်တို့အိမ်ကတိတိလေးဗျာဟာမင်းကြည့်လိုက်စမ်းပါကွာမင်းကလည်းကွာငါတို့အိမ်ကိုတော်တော်ထင်သေးရပဲကွာငါတို့အိမ်ကဒီလောက်ကျဲတာကွာကဲဘာဖြစ်ကွာဒါစမ်းပါကွာဘာဖြစ်အမိုင်စားဘောလုံးကြီးကငါတို့အိမ်ရှိမှာစောက်လိုက်ကြစို့ကွာ let's go ဘရိုလဲဗျာဦးပြောင်ရင်အစင်ပြေလားကျွန်တော်ရဲ့ဒီအိမ်ထဲမှာလုံးဝအမိုင်စားဘောလုံးကြီးစောက်လို့ရတယ်မလားအေးရပါရဲ့ကွာမင်းကဘယ်နေရာမှာစောက်ချင်တာလဲအဲဘယ်နေရာဖြစ်ဖြစ်ဗျာဒီရှေ့ဆိုလဲရပါရဲ့ဗျာဒီမှာအဲဒီရေကူးခံပေါ်ဆိုလဲရပါရဲ့ဒီဒါမှမဟုတ်ဒီအိမ်ရှေ့လဲရတယ်အိမ်ခေါင်းမိုးပေါ်လဲရပါရဲ့ဗျာဥပြောင်ကြီးအစဉ်ပြေတဲ့နေရာစောက်လေဗျာဟောဤပါကွာရပါရဲ့ကွာအဲဒါနဲ့မင်းကရောဒီဘောလုံးခွင်းအတွက်ဘတ်ဂျက်ဘယ်လောက်သုံးပါလဲဟာဥပြောင်ကြီးကပတ်စံစကားကြီးမပြောစမ်းပါနဲ့ဗျာကျွန်တော်ဘောကမှာပတ်စံဆိုတာဘာမှမဟုတ်ဘူးဗျာကျွန်တော်ကပတ်စံကိုကြီးလို့သုံးလာတယ်လို့တရားပါဗျာဟာအဲ့တော့ဗျာဥပြောင်ကြီးဒီဘောလုံးခွင်းတာစောက်လို့ဒါပြီးသွားရင်တော့ကျွန်တော်ကဒါချက်ချင်းပြောကျွန်တော်ဥပြောင်ကြီးကြိုက်တယ်လို့ပေးမယ်ဗျာရောင်းမင်းအလုံးမင်းအလုံးပဲပြောရပါတော့ပြီးကြရင်ငါ့ကိုတကယ်လဲပေးရလဲမဟုတ်ဘူးတကယ်ပေးရမယ်ဗျာဥပြောင်ကြီးကျွန်တော်တကယ်ကတိပေးရဘလို့လဲအဆင်ပြေရမလားပေးကွာရပါလေကွာအဲဘောလုံးခွင်းအောင်မင်းကဘယ်နဲ့ပေးလောက်လို့ကျင်တာလဲအဲဘယ်နဲ့ပေးလဲဆိုတော့ရပါလေဗျာဘောလုံးခွင်းကအရင်ဟိုမျိုးပေါ့ကျွန်တော်တို့ဟိုတည့်ရမှာကျွန်တော်ဘောလုံးဒီပွဲလေးလောက်ဘောလုံးခွင်းကြီးအဲ့လောက်မကြီးရင်တောင်မှဗျာကျွန်တော်တို့ဆော့လို့လူ10ယောက်15ယောက်လောက်ဆော့လို့ရရင်ကိုအဆင်ပြေပါတယ်ဗျာဟုတ်ပြီဟုတ်ပြီအဲ့ဒါဆိုငါရေကွန်စတရှင်ဝေါ်ပါရင်တဲ့တစ်ချက်ဆွေးနေပြီးတော့စောက်ပြီးမယ်ကွာအဲ့ဒါဆိုရင်ခဏတော့စောက်နေလိုက်နော်အခုငါတို့စောက်လိုက်တော့မယ်ဟုတ်ကဲ့ပါဦးပြောင်ကြီးကျေးဇူးတင်ပါတယ်ဗျာ A few moments later အလုံးရေအလုံးရေဒီလိုလာကြည့်လိုက်ပါအောင်ကွာအာပြားဥပြောင်ကြီးစောက်လို့ပြီးသွားပြီလားဟာအေးအောင်ရေမြန်လိုက်တော့ကွာဟာဦးမတိုင်းနေတောင်းထောင်ပြီးလို့ပါလားကွာမြန်လိုက်တော့ကွာဥပြောင်ကြီးဟာဟာဟုတ်ပြီဟုတ်ပြီလာပြီပြောလာပြီဥပြောင်ကြီးอ๋อดำแม่งอีหนออีบากว่างาแลมันอยู่บ่มีมูกว่าหาวุ้ยไล่ดีทีเนี่ยกว่าโหตะกอกจองงาต้งไอ้เจอรี่โกเอดีอาแม่งฮี้สร่าจองนี่ไม่ติหลงงาตูรู้ว่าผิดตาล่ะเปาะตาอะคู่ดองงาแม่งแม้งก็ไม่ติอ่ะโอเคป่ะว้าวๆๆเมียนไล่ตาเปียอู้เปียงอีอ่ะอลุยดีโหลาจี้บ่าโหกว่าเมียนโหเปาะแซ่ชีดีอ๋อโอเคป่ะอู้เปียงอีลาอีเปียวอีหยองอีเมียนไล่ตากว่าหยองบาตนาอีเว้ยชีดีฮ้ออู้เปียงอีอ่ะโอเคอู้เปียงอีบ่าเปาะบ่รู้เลยเปียเออกว่าอลุงเนี่ยဒီမှာกว่าဒီလောက်တော့စောက်လို့ပြီးတော့ဘယ်လိုလဲအစင်ပြေရလားဟာပြေတာဘောဗျမြန်လိုက်တာဗျာကျွန်တော်ထင်သားအတက်တောင်ပို့ပြီးတော့မြန်နေတလားလို့ဥပြောင်ကြီးอ่ะဟမ်ဟာငါနာမည်ပြောင်ကြီးပါกว่าမင်းရလေกว่าငါပြောပါရေกว่าငါဒီကဘာမှာအတော်ဆုံးသိပ္ပံပညာရှင်လေกว่าအော်ဟုတ်ကဲ့ပါဥပြောင်ကြီးဒါနဲ့နေပါအောင်ဗျာအဲဥပြောင်ကြီးကကျွန်တော်ဘာပြောမလို့လဲเออกว่าဒီလိုกว่าအဲမင်းကဒီဘောလုံးကွင်းကိုဘယ်နေ့မှာအပြီးလို့ချင်တာလဲအဲကျွန်တော်လာဒီဘောလုံးကွင်းကိုဖြစ်နိုင်ဗျာအခုချက်ချင်းပြီးရင်ဗျာပြီးတလောက်ဟိုပေါ့လိုချင်တယ်ဗျာသိလားအော်အခုချက်ချင်းလားအခုချက်ချင်းတော့ပြီးဖို့ဆိုတာနည်းနည်းခက်မယ်ကွာအာလှုပ်စမ်းပါဗျာဥပြောင်ကြီးကဥပြောင်ကြီးကညံကြီးရှင်မယ်လေဗျာလှုပ်ပါဗျာဘာလို့လဲဆိုတော့ကျွန်တော်ဟိုမှာဟိုဘောလုံးတမဟိုမပီဆိုတဲ့ကောင်လိမ့်နေကြဆိုတဲ့ကောင်ကိုကျွန်တော်ဒီနေ့အပြီးဘောလုံးကွင်းကြီးစောက်ပေးမယ်လို့ကျွန်တော်ခရီးပေးထားတာဗျာအဲ့ဒါသူကျွန်တော်အိမ်ကိုမလာခင်ကျွန်တော်သူ့ကို surprise လုပ်ချင်လို့ဗျာဘယ်လိုလဲအဆင်ပြေရလားအခုချက်ချင်းဗျာဒါမှမဟုတ်ဒီနေ့မနက်မပီးရင်တောင်မှဗျာနေ့လေတနာရီနှစ်နာရီလောက်အပြီးလို့ချင်တယ်ဗျာရလားအေးကွာရတော့ရပါတယ်ဒါပေမဲ့ဒီဘောလုံးကွင်းကြီးကိုမင်းနေ့လေတနာရီနှစ်နာရီမှာအပြီးလို့ချင်တယ်ဆိုရင်တော့ဟိုကရင်းကတော့လိုအပ်တယ်ကွာဘာလို့လဲဆိုတော့မင်းတည့်ရတိုင်းပဲဒီတန်တိုင်းကတော်တော်လေးတယ်လေကွာစားဖို့ဟာလေးတည့်ရမလားအဲကြောင့်မင်းဟိုကရင်းကရှိရဆိုရင်တော့ငါတို့ဒီနေ့လေဒီတန်တိုင်းနှစ်နာရီဆိုရင်တော့ငါဒီဘောလုံးကွင်းကြီးငါတို့အပြီးစောက်ပေးပါမယ်ကွာကရင်းကဟလားအေးကွာကရင်းကလေကွာတည့်ရမလားအော်တည့်ပါတယ်ဗျအေးအဲ့ကရင်းကရှိရင်တော့ငါတို့အေးစစ်စစ်လေးစောက်လို့ရပါလေကွာမင်းမဆန်ဆန်ပေါ့ကွာအော်ဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်တော်ဘာမှစိတ်မဝင်ဥပြောင်ကြီးခုချက်ချင်းကျွန်တော်ဒီမျိုးတဲ့ကရင်းကကိုတော့ရှာလိုက်အောင်မယ်နော်ပြောလို့ရငါစောက်နေမယ်ဟုတ်ပြီဟုတ်ပြီကရင်းကရဲ့ကရင်းကကြားတော့ကြားဘူးတလို့ပဲကရင်းကဘယ်လိုမျိုးပုံစံကြီးလဲဟိုဒီလိုမျိုးတန်တိုင်းနေတည်တင်နဲ့ကားလာတော့မသိဘူးနော်ဒါမှမဟုတ်ဘီလက်မြေတွေတင်နဲ့ကားလာမသိဘူးကွာကရင်းကဆိုရင်တစ်ချက်လောက်လိုက်ရှာကြည့်လိုက်ပါမယ်ငါကြားတော့ကြားဘူးလေကွာဒီတိုင်းအဆောက်အုံတွေစောက်တဲ့ကားပဲဖြစ်တော့တယ်ဟုတ်ကဲ့ကွာဘာဖြစ်ကွာလားငါတို့ဒီဘောလုံးကွင်းကြီးကိုဟိုမပင်းငါတို့အိမ်ကိုမလာခဲ့အမြန်ဆုံးစောက်ရမယ်ကွာသူ့ကို surprise လုပ်ချင်လို့လေအေးလာကွာငါတို့မျိုးထဲမှာဒီလိုမျိုးအိမ်စောက်တဲ့ကရင်းကကြီးတစည်းလောက်တွားပြီးတော့လိုက်ရှာကြစို့ကွာ let's go okay ဆက်မှုဇုံထဲတော့ရောက်လာခဲ့ပြီအဲ့ဒီတော့ငါတို့ဒီဆက်မှုဇုံထဲမှာငါတို့ကရင်းကလိုက်ရှာမယ်ကွာ bro ဟိုမှလာမသိဘူးဟမ်ဘယ်မှာလဲကွာဒီဘက်မှာလေညာဘက်မှာလေအဲ့ဒါကရင်းကဟုတ်ရဲ့လားကွာအဲ့ဒါကရင်းကမဟုတ်ပါဘူးကွာဘာကြီးလဲမိလာကားကြီးလားနင်းကွာကရင်းကဆိုတာဘာလဲငါ5000တေးချာမသိဘူးကွာ
นี่ไม่ไปจ้าบู่อ่ะจ้าไปจ้าบู่อ่ะกริ้งก็สอบาแม่งก็ไม่ถึงเอ้ยบาอยู่ชิกว่าดีชิอ่ะแล้วกริ้งก็ไม่เอาตาแล้วตีจ๋าเลยกว่าดิเป็ดติชะๆอ้ายตาอีล่ะตาอีล่ะอ้าบัวเนี่ยอะไรอย่างว่าอีบาอ่ะเปียซีซีเทซีเตะได้กายเบ้หอบป่ะมะเนอะอะซีเตะได้กาหมอบกว่าอะบีละมีกาโหลขอเลยกว่ามิโนกองนี่กว่าบีละมีกาแม่ไม่ตีโหสเตซีกาแม่ไม่ตีอีบากว่าบาอยู่กว่าดีหน้านี่มาแล้วชิ่งชิดออกมากว่าล่ะหาแล้วดีหน้านี่ตะชะหลอกชาจี้จ๋าซุโหมาแล้วคอนสตรัคชั่นวอร์กาอีတော့ชิ่เลยกว่าตรุตะชะเมจิดออกมั้ยเปียวอูเลโดอูเลโดเอ้ยบาเลยกว่าเอ้ยปิ้วเลยอูเลโดว่าเลยกกริ้งกาดีมาชื่อล่ะเปียเอ้ยชื่อว่าเลยกว่าบาลงไม่รู้เลยเมียเอ้ยจนละจนโค้บ่เลยเอ้ยไม่บ่าวซอยซอยมาลูกฮะเอ้ยดิกริ้งกาบาเลยสอจนตีจินโหลเปียอะจนตะค้ามาจนบ่มามีนปูลูกจนตุ้ยจินโหลเปียอ๋อล่ะๆอะไรสู้ฮูบานานี่มาชื่อเหยกว่าอ๋อกะบาพี่จิตุติมาเหยเนาะเอ้ยยาบาเลยกว่าหอบๆๆฮูบานานี่มาชื่อเหยล่ะเออดิชื่อตะชะหลอกตั้วจิจาซุกว่าဒီနားလေးမှာတော့ရှိလာမှာပါကွာ let's go let's go ဟာဝါအီလာမသိဘူးနော်ဟိုမှာ green ကဟုတ်တယ်အဲ့ဒါကြီးပဲကွာဟာဘဲသွားရလဲကွာလာလာလာတက်ကားမမြင်တက်ယောက်ရင်မြင်မဲ့တက်တော့ကွာဟိုမှာ green ကကြီးကိုတွေ့ပြီကွာဟာယောက်ရင်အဲ့ဒါမလားကွာဒီလိုဘဲရောက်သွားလဲကွာနေပါဦးဟာမြင်လိုက်တော့ကွာဤပါကွာနေနေไอ้ green ကနောက်လိုက်ရမယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါကြီးပဲကွာ green ကဆိုတာ what the green ကမောင်းနေလူကလဲဘာလဲကွာဘဲကိုသွားရလဲမသိဘူးအောင်မြန်ဆုံးလိုက်မှဖြစ်မယ်ကွာဟာဟိုမှာရှေ့မှာတွေ့ပြီကွာအော်မောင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 ်တွေ့ပြီခရင်ကမောင်းတဲ့ကောင်ရက်ဆန်းဟင်းအောင်အဲ့မှာရက်လိုက်ဆန်းဟင်းမင်းရက်လိုက်လို့ပြောနေရောအဲ့မှာရောဆန်းကွာဟင်းမင်းကိုရက်လို့ပြောနေတိတ်လိုက်ဆန်းချက်ဒါပဲကွာဟာလားဒီချီချီကနေပိတ်ရမယ်ဒါပဲဟုတ်တယ်ခရင်ကဆိုတာဒါပဲကွာဟုတ်တယ်ကွာဒီမှာခုမှမြင်တော့ဒါဟွာလေးဟိုအဆောင်ကြီးရေဆောင်ကြီးလေကွာတိရမလားဒါဒီဟွာတန်ချောင်းတွေတို့ဘာလေးတို့အဲ့ဂျိတ်ကြီးနဲ့ချိန်တာလေကွာဟေးရောရောအမဒီဖတ်တီပုတ်ကောင်ကမတွေ့ဟွာ3000ရောပြေးတည်သွားပြီလားမလုံးနဲ့တော့စိတ်ထင်းတော့စိတ်ထင်းတော့စိတ်ချော့စိတ်ချော့ဟော့ပြီးရသွားပြီလာလာတက်တော့လာအော်အေးပါကွာငါ့ကိုကားနဲ့တိုက်သွားတယ်လာတဲ့မင်းငါ့ကိုကားနဲ့တိုက်သွားတယ်လူတယောက်လုံးမမြင်ဘူးလားဟမ်ကွာဒီကောင်ကြီးကတော့ဘာဖြစ်ကွာလားကရင်ကားကြီးရလာပြီဆိုတော့ငါတို့ဒီကရင်ကားကြီးကိုအင်ကိုခိုးသွားကြဆိုအဲမဟုတ်ပါဘူးအင်ကိုမသွားကြဆိုကွာတက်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 မြင်မဲ့တက်တော့အေးဒီမှာတယောက်ရှိတယ်ငါမမြင်ဘူးဒီမှာ what the hell အမေငါမမြင်ဘူးမမြင်အမေမင်းကယောအမတေးစမ်းမှတ်ပါလားကွာဟမ်မင်းကဒီမှာဘာလုပ်နေရလဲကွာတက်မြင်မဲ့တက်တော့ငါတို့မှချိန်မရှိဘူးကွာ let's go သွားကြမယ်သွားကြမယ်အိုင်းဒါငါပေါ်ပထမဆုံးကရင်းကားကိုမြင်ဘူးတာပဲကွာဘလို့ကရင်းကားမျိုးကြီးလဲကရင်းကားကြီးကတော့သူ့အမျိုးအစားကြီးတော့အများကြီးရှိကွာဒါဆိုဒါကမိုဘိုင်းကရင်းကားလို့ခေါ်ရတဲ့နေကွာနော်ဟုတ်လားတဲ့ကွာဟုတ်ပြီဘာဖြစ်ကွာဒီမှာဥပြောင်းကြီးအဲယူခိုင်းလိုက်တဲ့ကရင်းကားကြီးကိုရရသွားပြီဆိုလားအိမ်ကိုသွားထားကြဆိုကွာ let's go တန်းအိမ်ရောက်တော့မယ်တန်းရောက်ပြီဗျာပြောဦးပြောင်းကြီးဦးပြောင်းကြီးဒီမှာဦးပြောင်းကြီးခိုင်းလိုက်တယ်ဒီမှာကျွန်တော်တို့ကရင်ကားကြီးကိုမလာခဲ့ပြီဗျာဟမ်ဦးပြောင်းကြီးဦးပြောင်းကြီးအေးပါလဲကွာအလုံးရငါဒီမှာကွာဦးပြောင်းကြီးဒီမှာဦးပြောင်းကြီးယူခိုင်းလိုက်တယ်ဒီမှာကရင်ကားကြီးကိုကျွန်တော်တို့ယူခဲ့ပြီဗျာဟိုပေါ်မှာဘေးဟိုပြီအလုံးရင်မင်းတော်တယ်ကွာမင်းအဲ့ကရင်ကားကြီးကိုဘယ်ကနေယူခဲ့ရလဲအာဘယ်ကနေယူခဲ့ရမှာလဲဗျာကျွန်တော်အဲစက်မှုဇောင်းကနေဝယ်ခဲ့တာပေါ့ဗျာဟာဟုတ်လားလာမင်းဘယ်ပတ်စံနဲ့ဝယ်ခဲ့ရလဲအာအဲ့ဒါလေမမေးပါနဲ့ဗျာဥပြောင်ကြီးကဟိုဥပြောင်ကြီးယူခိုင်းလိုက်တယ်ဒီမှာကရင်ကားကြီးကိုယူခဲ့ပြီဆိုတော့ကျွန်တော်အဲဘာလို့ဆရာကြီးလို့တိတယ်အေးဘာမှတော့လို့ဆရာမလို့ရပါဘူးကွာအဲ့တော့ဒီကရင်ကားနဲ့ဆိုရင်တော့မင်းလိုချင်တဲ့ဟိုနေ့လေတနားကြီးလောက်ဆိုရင်တော့ငါတို့ဒီဘောလုံးကွင်းကြီးကိုစောက်လို့ပြီးတော့မှာပါကွာဟိုက်ဖြစ်ကွာခုငါတို့စောက်လိုက်တော့မယ်နော်ဟုတ်ကဲ့ပါဥပြောင်ကြီးလောက်ပါအောင်ဗျာခဏနေကြရင်ကျွန်တော်အိမ်ကိုဟိုဘောလုံးတမားမပီဆိုတဲ့ကောင်လာအောင်မှာလာတော့မှာဗျာအဲ့တော့သူမလာခင်လေးကျွန်တော် surprise လေးလုပ်ချင်တော့ပါဗျာနော်မြင်မြန်လေးစောက်ပေးပါအောင်ဒီပါကွာစိတ်ချအင်းရဲ့ဒီဘောလုံးကြီးကတော့တဲ့နိုင်တဲ့တလောင်မြန်မြန်လေးအဲပြီးအောင်စောက်ပေးပါမယ်ကွာအဲ့ဒီတော့ခဏစောင်းတော့โอเคဗျာဦးပြောင်ကြီးအဲ့ဒါဆိုကျွန်တော်အိမ်ထဲမှာ TV ကြည့်လောက်အောင်မယ်နော်ကျွန်တော်ရဲ့ဒီမှာဘောလုံးကြီးစောက်ပြီးလို့ရှိရင်ကျွန်တော်တစ်ချက်လန့်ခေါ်လိုက်နော်ကျွန်တော်အိမ်ထဲမှာရှိရဟုတ်ပြီလားအေးဟုတ်ပြီအလုံးကြီးโอเคဗျာအဲ့တော့လာသွန်းချွေကြီးငါတို့အဲဦးပြောင်ကြီးကတော့ဟိုခဏနေလောက်ဆိုရင်တော့ငါတို့ဒီဘောလုံးကြီးကိုစောက်ပြီးလောက်မယ်တဲ့အဲ့တော့ငါတို့ခဏလောက်ဒီအိမ်ထဲမှာပဲအေးစစ်စစ်လေး TV လေးကြည့်ပြီးတော့အနားယူနေနေပဲခဏလောက်စောင့်ကြဆိုကွာ let's go a few moments later ชูซังกัวชูซังกัวชูโกยเยดาเวกัวอะลุยอะลุยฮาดาอูเปียงยีอะตมาละเปียอูเปียงยีลาจิละบองกัวอะลุยอ๋อกะบาอูเปียงยีเฮียวยีอูเปียงยีบอลงกุยซอกบีฉินเนกัวนิยงตะเฉ็ดตั้วจีอะเมโอ้มายกาเฮียวยีโฮเตอะตงแอจอยยีโฮมาตะเฉ็ดชูไลโตฮาเฮียวยีอะดาเฮียวยีตะเกบอลงกุยนะโฮเตอะโฮมาเรียมะทเวโฮมาโลโกยีเนกัวฮาโฮเตอะเมียนไลตอกัวอูเปียงยีฮาอูเปียงยีเฮ้อะลุยลาจิละบองกัวบลูเลกัว
ဟောပြီလားဟောပြီလားပြီပြောအဟောတားရဲ့ဟိုမှာမပြီးပါဟိုင်းအိမ်ဟိုမှာလာနေပါလားပြောမပြီးရေလာအောင်ပြအလုံးကြီးဘလို့လဲကွာအချင်းနေဟာအချင်းနေလားအချင်းနေရတော့ဟိုမှာတစ်ချက်ချိုးလိုက်တော့ဗျာကျွန်တော်ဘာမှမပြောတော့ဟိုင်းရောအဲ့ဒါဘာဘာကြီးလဲအာဘာကြီးရမှာလဲဗျာလာအောင်လာလာတစ်ချက်လာချိုးလိုက်တော့ဘာကြီးမသိကျင်နေဆိုရင်ကျွန်တော်မပြီးကိုပြမယ်ဗျာတစ်ချက်ချိုးလိုက်တော့ဗျာကျွန်တော်တောင်မကြည့်ရသေးဘူးဗျာပြောရမယ်ဆိုရင်တစ်ချက်ချိုးလောက် Oh my ဘုရားကြီးဟာလုံးဝကိုအမိုက်ဆိုင်ဥပြောင်ကြီးဥပြောင်ကြီးတကယ်ပဲကျွတ်စိန်ကြီးနော်ဟာဥပောင်ကြီးဒါဥပောင်ကြီးစောက်လိုက်တာလားဟာဟုတ်တာဘောကငါမစောက်လို့ဘယ်သူကစောက်အောင်မလဲကွာဟာမြင်လိုက်တာဗျာဥပောင်ကြီးကျွန်တော်လုံးဝကိုမထင်သားဥပောင်ဘောလုံးကြီးကတော်တော်မိုက်တယ်ဗျာဘယ်လိုလဲကွာအလုံးကြီးကကြိုက်ကြိုက်ရင်မလားဟာလုံးဝကိုကြိုက်တယ်ဗျာဒါလုံးဝကိုကျွန်တော်ခုနကြည့်ရဘောလုံးကြီးအတိုင်းပဲဗျာဟာမြင်လိုက်တာဗျာဟာဟာငါပြောပါတယ်ကွာဒီပါကွာဘာဖြစ်ကွာအခုမင်းစောက်ခိုင်းတဲ့ဘောလုံးကြီးကိုစောက်ပြီးသွားပြီဆိုတော့မင်းပြောတယ်လို့ပဲကဲပတ်စံလေးလာတာပတ်စံလေးလာတာအဲပတ်စံလာပတ်စံတော့ဥပြောင်ကြီးကျွန်တော်အခုအဲကျွန်တော်မှလောလောလလပတ်စံမရှိသေးဘူးပြအေးပြဘာလို့ပတ်စံမရှိရလဲကွာမင်းပြောတော့မင်းရောမင်း9000တလောက်ပေးမယ်ဇွမ်းရောအဲအဲ့ဒါလကားစာလေးဥပြောင်ကြီးရလဲဗျာကျွန်တော်ပေးပါမယ်ဗျာကျွန်တော်နောက်နေ့မှပဲပေးမယ်နော်အခုကျွန်တော်လည်းနည်းနည်းလေးအလုံးရှုံနေလို့ဗျာဟိုမှာလည်းကမ္ဘာအကောင်ဆုံးဘောလုံးတမဟိုမပီလဲလာနေတော့လေသူ့ကိုနည်းနည်းတော့ကျွန်တော်ပြောအောင်ပါဗျာနော်ဥပြောင်ကြီးကမနေ့ပြန်မှပဲပေးမယ်လေဗျာရောပြီကွာအဲ့ဒါဆိုရင်ငါမနေ့ပြန်စောင့်နေလိုက်မယ်နော်ဒီလိုလို့ဒါမင်းကတော့ပြပစ္စမပေးဘူးဆိုတော့ငါမင်းကိုလုံးဝနောက်ခါဒီလိုမျိုးဟာတွေတီထွင်ပေးမှာမဟုတ်ဆိုအာစိတ်ချပါဗျာဥပြောင်ကြီးဟာဒါနဲ့ဥပြောင်ကြီးကျွန်တော်ဒီလိုမျိုးအမိုက်စားဘောလုံးကြီးစောက်ပေးရဲဆိုတော့ကျေးဇူးတင်ပါတယ်နော်ဥပြောင်ကြီးကိုအာပွားပေးလို့ရတာဟဲ့ရောဘာမှအာပွားကြီးဘာပွားကြီးလားမပေးနဲ့ရောမပေးနဲ့ရောအော်ဟုတ်ကဲ့ပါဥပြောင်ကြီးကလည်းချစ်လို့စတာပါဗျာဟုတ်ပြီဗျာဆိုဥပြောင်ကြီးကျွန်တော်ဒီမိုက်စားဘောလုံးကြီးကိုတစ်ချက်လောက်ရှိုးလာအောင်မယ်ဗျာအေးဟုတ်ပြီဟုတ်ပြီအလွင်းဘာလဲအိမ်မှာလှုပ်ရှားလေးရှိတော့အိမ်ပြန်လာအောင်မယ်ကွာတကူလိုအပ်တာရှိရင်ငါ့ကိုဖုန်းဆက်ပြီးတော့ပြောလေဟုတ်ကဲ့ပါဥပြောင်ကြီးဟိုးဘောလုံးဘောလုံးဒါဘောလုံးရဲ့ဘောလုံးကြီးလားဟာဟုတ်တာပေါ့ကွာဘလိုလဲဗျမပေးရအစင်ပြေးရလားဟမ်ဟာဟေ့တာတာတာမင်းငါဆိုရယ်စပီဘောလုံးကြီးလားအာဟုတ်တာဗောဗျာကျမတစ်ချက်ရှိုးလိုက်တော့ဟိုမှာဆိုလဲအဲ့ဒါ real match logo နဲ့နော်ကျွန်တော်တို့ဟိုမှာမျောစင်အဲ့ဒါကဟိုဘောလုံးကြီးကိုကြည့်ဖို့အတွက်ဒိုင်လူကြီးမျောစင်ဒီမှာတစ်ချက်ရှိုးလားဒီမှာတစ်ချက်ရှိုးလိုက်ဒီမှာကျွန်တော်အခမားရဲ့အသင်းရဲ့ logo real match logo နဲ့လုတ်ပေးထားဗျာဟာဟိုမှာအိနီနာချင်းနေလဲဘောလုံးကတ်လို့ရနေလို့ငါဒီဘေးကဟိုဦးချက်ကြီးတို့လင်မယားကိုဖိတ်လောက်အောင်မယ်ပြောဦးချက်ကြီးကိုချက်ကြီးရှိလားဒီဘာလဲကွာအလုံးရကိုချက်ကြီးရေကိုချက်ကြီးတို့အားရနေဆိုရင်ကျွန်တော်ရဲ့ဒီဘောလုံးကြီးကိုလာပြီးတော့ဘောလုံးကန်အောင်နော်ဟာရအလုံးရအဲ့ဒါမင်းရဲ့ဘောလုံးကြီးလားဟုတ်တယ်ဗျာကျွန်တော်ခုလေးနေဆောက်လိုက်တယ်ကျွန်တော်ရဲ့ဘောလုံးကြီးဗျာဟေးဟုတ်ပြီဟိုဒီမှာပါတီပွဲချင်းမနေလို့ကွာနောက်နေ့ကြမှာပဲမင်းရဲ့ဘောလုံးကြီးကိုလာပြီးဘောလုံးကန်အောင်မယ်နော်ဟုတ်ကဲ့ဗျာဟုတ်ကဲ့ပါဦးချက်ကြီးကဲကဲရှောက်ပဲကြည်လိုက်ပါအောင်မပီးစင်မီရလားအေးပါကွာဘာဖြစ်ခုလိုမျိုးငါတို့အမိုင်စာဒီဘောလုံးကလပ်ကြီးစောက်ပြရဲ့ဆိုရင်ကျေးဇူးတင်ပါတယ်နော်ဟာကျေးဇူးတင်စရာမလိုပါဘူးဗျာရပါတယ်ဟုတ်ပြီအဲ့တော့လားတပွဲတနေ့လောက်ကဲစမ်းလိုက်ကြဆိုပါဘောလုံးပြိုင်ခဲ့အောင်လားလာကဲမယ်လားအာမင်းရှုံးတော့မှာဘောကွာမင်းရလေအာလာစမ်းပါဗျာလှုပ်စမ်းပါကျွန်တော်ခမရဲ့ idol Ronaldo တောင်းနိုင်ယူတာနော်လာဒီကနေကန်ကြဆိုလားအာကန်မယ်နော် ready 1 2 3 let's go စားလိုက်ကြဆိုအိုးရှူစမ်းကျော်အမဟောအေးရောလွယ်သွားသေးတယ်ကွာပြန်ကဲမယ်လာအဲလူရှုကိုကစားမှလားနှစ်ဖက်ကိုကစားမှလားနှစ်ဖက်ကိုပဲကစားကြစို့လာโอเคအဲ့တော့အဲမပီးရဲ့ကိုကဟိုဘက်ကိုကျွန်တော်ရဲ့ကိုကဒီဘက်ကိုနော်ကဲစားလိုက်ကြစို့ဗျာโอ้ยยุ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 ดีกว่าเราไม่ล้วยเสียเอาลาซะโอ้ยชุอ๋อเบรีชอบกันเนี่ยแหละงาก่อนเลยแกนไล่ตัวอ่ะมากูโอ้เน่ๆเลยกว่าลาๆๆนอกตะขาแทกกันมั้ยล่ะไม่จริงนะตัวไม่จริงนะตัวงาไม่กูไม่จริงแกนออกมาล่ะลาๆๆๆไม่กูไม่จริงแกนมาล่ะโอ้ยโอ้ยบอลงอ่ะ2ลงผิดนี่บีกว่าโอ้ยแกนซะกว่าไอ้2ลงเนี่ยมา3ลงน่ะวินโกโกตัวนี่เนาะลาเนาะ3ลงแทวินတော့တလုံးထောက်ဝင်လိုက်တော့အေးအောင်တော့တလုံးထောက်ဝင်ကန်အေးအောင်ကန်သမားကွာမင်းရလဲအော်ရေးပါကွာမကန်တော့ဘူးလေဟုတ်ပြီဗျာမပီးအဲအခုကတော့ကျွန်တော်တို့ဒီမှာ၄ယောက်ဆိုတော့တိတ်ပြီးတော့ဆက်လို့မကောင်းကျွန်တော်အခုရနေတိုးကိုတွားခေါ်လိုက်မယ်ဘယ်လိုလဲဗျာဟာမင်းနဲ့ရနေတိုးနဲ့အစီရပေါ့အာတိရပေါ့ဗျာကျွန်တော်ဟိုတစ်ခေါက်တွားတာမှာကျွန်တော်ရဲ့ idol ရနေတိုးနဲ့တော့ဘောလုံးပြိုင်ခံထားလိုက်ရဲ့ဗျာဟောဟုတ်လားအေးပါကွာအဲ့ဆိုတော့ခေါ်လိုက်လीကွာဟုတ်ပြီဟုတ်ပြီအဲ့ဆိုလားအေးအောင်တွဲချော်ကြီးလာလာငါနောက်လိုက်ခဲ့ဩမင်းတို့ကနေဘယ်လျှောက်သွားနေရလဲကွာလိုင်းလက်နေတာထင်တယ်ဒီပါကွာတုံးရချော်ကြီးလိုင်းလက်နေလောက်ချက်ပါဦးလာလာခုငါတို့၄ယောက်ဆိုရင်နည်းနည်းပြင်းစရာကောင်းကြည့်ရကွာအဲ့တော့လူစုံမပို့ပြီးတော့ပြောစရာကောင်းတာလေအဲ့တော့နောက်ထပ်ဒီမျိုးထဲမှာနေရဲ့နောက်ထပ်ကဘာကျော်ဘောလုံးသမားတွေကိုငါတို့ငါရဲ့ဒီဘောလုံးခွင်းအသစ်ဖွင့်တဲ့အကြောင်းကိုသွားပြီးတော့အကြောင်းကြားပြီးတော့ငါတို့ဒီဘောလုံးခွင်းမှာသူတို့နဲ့ဘောလုံးကန်လိုက်ချက်ဆိုကွာလာလာသူတို့သွားခေါ်ကြမယ်အဲ့တော့မပီးရောလာအောင်မလားဟေးကွာငါတော့မလိုက်တော့ကွာငါဒီမှာဘောလုံးခွင်းမှာ training လေးနည်းနည်းလေးစင်းလာအောင်မယ်ဟုတ်ပြီဗျာလာလာလာအဲ့ဆိုတုံးရချော်မင်းတို့ငါကိုလိုက်ခဲ့ကြလားသွားမယ်ကွာအဲငါတို့ရဲ့အကုတ်ကြီးရနေတိုးကိုသွားပြီးခေါ်လိုက်ချက်ဆိုကွာ let's go ရောက်ရေးတော်တော်မိုက်တယ်ကွာ
ဥပြောင်ကြီးကတကယ်မိုက်တယ်ကွာခဏလေးရှိသေးတယ်ဒီမိုက်စတာဘောလုံးဝင်းကိုစောက်ပြလိုက်တာနော်တရက်တောင်မကြလိုက်ဘူးကွာသူတို့ကျန်းနေကဲဘာဖြစ်ကွာရနေတို့တော့ခေါ်ရမယ် Let's go ဘရိုလေးဘရိုလေးမရောက်သေးဘူးလားဗျအေးရောက်တော့မှာကွာနေပါကွာဟိုရှင်သားလေးကဘာဖြစ်နေရလဲဟာရောက်ရေ wait what the hell ဘာဖြစ်တာလဲကွာဟာလူတွေမီးလောက်ကုန်မလားအစင်မီးရလားနေနေဘာဖြစ်နေရလဲကွာဒါရနေတို့ရဲ့အိမ်မလား Oh shit ဒါဘယ်သူကြီးလဲကွာ Oh my god တတိသားကြောင့်ကွာဒါဘယ်ကောင်းနေလဲကွာဟမ်မင်းကဘာကြွေးလဲဒီလိုရနေတူပဲရောက်သွားလေရနေတူရနေတူငါရနေတူကိုအမြန်ဆုံးလိုက်ရှာမယ်ကွာဒီကောင်တွေကဘာကောင်းနေလဲယော့ဒါလူဆိုးတွေလားလားယော့ဟုတ်တယ်ကွာဒီကောင်တွေကမှလူဆိုးတွေယော့ယော့ဆန်ကွာရနေတူပဲရောက်သွားလေငါရနေတူကိုကာကွယ်မှဖြစ်မယ်နော် shit oh my god ယော့ကွာဟိယော့ဒါရနေတူရဲ့အိမ်ကိုဒီကောင်တွေကလာပြီးတော့မှမနှုတ်ချမ်းစည်းလာပဲကွာယော့ဆန်ကွာမျက်နှာဖုံးနေတယ်နော်တတိထားကြအောင်ယော့ဒါတာဟိုတစ်ခေါက်တုန်းကမပီးကိုလေဟိုအနှုတ်ချမ်းစည်းတဲ့ကောင်တွေပဲဖြစ်လာကြကွာဟုတ်တယ် oh my god shit ဖဲမလေးဘယ်ကနေပြစ်နေရလဲကွာတတိထားအောင်တတိထားအောင်โอ้เสียเปียเลยอ่ะโอ้ยอดีพอมาดีพอมาโอ้ยออามาเตยได้ซะเออเรเนโตจนไอ้ไอโตนี่อศีบีแล้วอ่ะเปียอ่าอนวยมาละกัวเป็นไงอยู่บาละรู้ต่อเลยอ่าจนละจนเปียวมาเลยส่วนเรเนโตจนบอลงกวินอติจีพ่นไล่แต่สรแล้วจังลาเปียวล่ะบาเปียเรเนโตจาเนี่ยคนละหลูเนี่ยบะดูดิเลยเปียบะดูอ่ะมาแล้วกัวดีกองนี่ก็งารู้กูมนาหลูเนี่ยตะชาอติงอ่ะบ่กัวงารู้เนี่ยยันดูดิบ่ดีกองนี่งารู้เนี่ยไอ้งูลาพี่แล้วอนุจ้างซี้อ่ะเลยกัวဟာတော့ဝတီးကွာမင်းငါတို့ကိုကိုနီလိုက်လို့ပေါ့ကွာအဲ့လိုမှမဟုတ်ဘူးဆိုငါတခုချိန်လောက်ဆိုသေးနေပြီကွာအားဖြင့်ကွာမင်းကိုကျေးဇူးတင်ပါတယ်ကွာအော်ဟုတ်ကဲ့ပါဝါရနေတိုရနေတိုကဘောလုံးအင်းကြီးနဲ့မဟုတ်တော့တော်တော်လေးကိုတန့်နေရပါလားဗျာစတိုင်ရတော့တော်တော်မိုက်တယ်နော်အေးကွာဟုတ်တယ်ကွာငါအခုအပြင်သွားမလို့လေကွာဟာနေပါအောင်ပြရန်တိုကအဲကျွန်တော်ဒီနေ့ရန်တိုနဲ့ဟိုဘောလုံးကံမို့ချိန်တာလေအော်ဟုတ်တယ်လေကွာအဲ့ဒါအခုဒီတက်တနာကြီးတက်နေလို့ငါအဲ့ဒါမလာဖြစ်လိုက်ဘူးကွာ sorry ပါကွာအော်ဟုတ်ကဲ့ပါရပါလေပြဒါနဲ့ဟိုဟာလေးကျွန်တော်ခုနပြောခဲ့တဲ့သလိုပဲကျွန်တော်ခုနလေးနေမှာကျွန်တော်ရဲ့အိမ်မှာလုံးဝအမိုင်စားဘောလုံးကွင်းကိုကျွန်တော်စောက်လိုက်တာဗျအဲ့ဒါကြောင့်မလို့ကျွန်တော်ရဲ့ဒီဘောလုံးကွင်းဖွင့်ပွဲကိုရန်တိုဖိတ်ကျွန်တော်လာခေါ်တာပါဗျဟမ်ဟုတ်လားမင်းရဲ့အိမ်မှာဘောလုံးကွင်းစောက်လိုက်တယ်ဟုတ်လားဝါးမိုက်တာပေါ့ကွာဟုတ်တယ်ဗျကျွန်တော်ရဲ့အိမ်မှာလုံးဝမိုင်းစားဘောလုံးကွင်းစောက်လိုက်တာဗျအဲ့ဒါကျွန်တော်ရဲ့ဒီဘောလုံးကွင်းမှာရနေတိုနဲ့ကျွန်တော်ဘောလုံးတူတူကန်ကျင်လို့ပါဗျာနောက်ပြီးအခုအဲ့ဘောလုံးကွင်းမှာလည်းဟိုဟာရနေတိုရဲ့ fan လေးသိရမလားမပီသိရမလားအော်မပီလားသိရသိရအေးဟုတ်တယ်သူလည်းစောင့်နေတယ်ဗျသူလည်းကျွန်တော်တို့နဲ့ဘောလုံးတူတူကန်မလို့လေအဲ့ဒါဖြစ်နိုင်နေဆိုရင်တနာကြီးလောက်ဖြစ်ဖြစ်ကျွန်တော်ရဲ့ဒီဘောလုံးကွင်းစီကိုလာပြီးတော့ကျွန်တော်နဲ့သူဘောလုံးကန်ပေးလို့ရနိုင်မလားအဲရနေတိုစီမှာတခြားလှုပ်ရှားရှိရတော့မှန်ပြီမဲ့ဗျာလှုပ်ပါဗျာနော်ဒီနေ့မနေ့မကန်လိုက်ရလို့ကျွန်တော်တစ်ခေါက်တော့ကန်ကျင်လို့ပါဗျာလှုပ်ပါဗျာဟုတ်ပြီကွာအဲ့ဒါဆိုရင်လည်းဟုတ်ပြီဟုတ်ပြီအဲ့ဒါဆိုရင်တနာရီလောက်တော့မင်းနဲ့ဘောလုံးကန်လို့ရတယ်ကွာမြွာရဲဆိုရင်မင်းရဲ့အိမ်ကိုငါတို့လိုက်ခဲ့မလဲတော့ချက်ဆုပ်ကွာဟုတ်ကဲ့ပါကေကေအေးတော့လာဟဲ့အောင်တွန်းရဲကြော်ရင်ငါတို့အိမ်ကိုပြန်ချက်ဆုပ်ကွာအားရဟောင်းလေးပေါ်မှာပြန်နေရပါလေးပေါ်မှာလွင့်နေတယ်ဟာရတော့ကွာမျက်နှာကြီးကဘာကြီးခြေသားလည်းမသိကောင်လေးပေါ်မှာအေးအောင်ကြီးဘာလဲလိုင်းလက်သွားလားလေးပေါ်မှာလေးဖြတ်သွားတာထင်တယ်ကွာပြီးပါကွာအမဝယူးပြန်သွားတာဖြစ်လာကြတယ်ကဲလာအိမ်ကိုသွားကြဆုပ်ကွာ Let's go ဝါအလွန်ရမင်းရဲ့ဘောလုံးကွင်းကတော်တော်မိုက်တာပဲကွာဟာကျွန်တော်ပြောပါတယ်ဗျဒါနဲ့ဒီဘောလုံးကွင်းကိုမင်းစောက်ထားရလားလားအာဟုတ်တာပေါ့ဗျဒီဘောလုံးကွင်းကိုကျွန်တော်ကိုယ်တိုင်စောက်ထားတယ်ဗျာဝါအလွန်မင်းတော်တော်တာပဲကွာကဲကဲအဲ့ဒီတော့ငါတို့နေရောက1 2 3 4 5 5ယောက်ပဲရှိသေးရကွာအဲ့တော့ကွာဒီ5ယောက်ချင်းနဲ့တိတ်ပြီးတော့ကန်လို့မကောင်းတော့သေးကွာငါတို့တခြားဒီမြို့ထဲမှာနေတဲ့ကဘာကျော်ဘောလုံးသမားတွေဆက်ပြီးတော့ခေါ်ကြစို့ကွာဘယ်လိုလဲအဲမင်းကဘာပဲဘောလုံးသမားတွေကိုခေါ်ချင်သေးရလဲကျွန်တော်လားကျွန်တော်ကအေးဟုတ်ပြီဗျာကျွန်တော်တို့နောက်ထပ်ဟိုဟာလေးရနေတိုရဲ့အခြေဆုံးတငယ်ချင်းဘောလုံးသမားကိုခေါ်လိုက်ကြစို့ဟမ်ဘယ်သူငါ့ရဲ့အခြေဆုံးဘောလုံးသမားကဘယ်သူလဲကွာငါမုံမလို့ရောဟိုပက်ပေးလားဒါမှမဟုတ်အဲဆာဂျီယိုရာမို့စ်လားဒါမှမဟုတ်ဘန်စီမာလားဟာ no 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 အဲရနေတိုရဲ့အခြေဆုံးတငယ်ချင်းဘောလုံးသမားကမက်ဆီလေးအာဘယ်မင်းရဘာရေးလျှောက်ပြောနေရလဲဟုတ်တယ်ဗျာလကားစားတာပါဗျာအဲအဲကြောင့်မလို့ကျွန်တော်တို့မက်ဆီကိုကျွန်တော်တို့တွားခေါ်ကြစို့ဗျာမက်ဆီကျွန်တော်ရဲ့အိမ်ကိုသွားလာရင်တော့ကျွန်တော်အရင်ဝမ်းသာမိပါတယ်ဗျာဘာလို့လဲဆိုတော့ကျွန်တော်တစ်ခေါက်မှမက်ဆီနဲ့ဒီမျိုးထဲမှာမတွေ့ဘူးတည်းဦးဗျာအဲအဲ့ဒါဆိုရင်ကျွန်တော်မက်ဆီကိုတွားပြီးခေါ်လိုက်မယ်အဆင်ပြေရလားဟာပြေပါတယ်ကွာမင်းရလဲအဲမန်တိုင်းပြောရမယ်ဆိုရင်တော့မက်ဆီနဲ့ငါနဲ့ကကဘာကျော်ဘောလုံးသမားတွေအဲ rivalry ဖြစ်ပြီမယ်လေငါတို့ကအမှန်တိုင်းပြောရရင်တော့ဟိုအိမ်မက်ချင်းတူတဲ့အဲညီမချက်တည်းတူတဲ့တငယ်ချင်းတွေပါကွာငါတို့ကရန်သူတွေတော့မဟုတ်ပါဘူးကွာဟာဟုတ်တာပေါ့ဗျာအဲအဲ့တော့ကျွန်တော်မက်ဆီကိုတွားခေါ်လာအောင်မယ်နော်အေးဟုတ်ပြီအလုံးရင်ငါတို့မင်းအိမ်မှာစောင့်နေလိုက်တော့မယ်နော်ဟုတ်ကဲ့ပါโอเคตั้วไล่တော့မယ်အဲ့တော့နေုံနေမက်ဆီတာမပူโอ้ย what ဘာဖြစ်တာလဲဟာရောဟဲလီကော်ပတာကြီးပါလား
ဘာဖြစ်တာလဲအေးဖိတ်လောက်ခံရလားဟုတ်တယ်အာ Oh my god တတိထောင်းရနေတိုပပီတတိထောင်း What the တပိုင်းလောက်ကွာ Shit တတိထားကြောင် What the Oh my god ဒီကောင်းနေငါအိမ်ကိုဘလို့လို့တိသွားလဲယောအမတေးရစံကွာပြစံပြစံယောအာရောမီလောင်တော့မီလောင်တော့အုံးကြီးထွက်နေပြစံကွာယောတတိထောင်းယောအမရရပြပြကြစံပြကြစံကျော်စံကွာပြက်ကြလိုက်တော့ကွာ shit no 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 ရောက်ရေးငါ့ရဲ့မျောစင်ကြီးတော့တိကလည်းမဖြစ်ဘူးနော်ယောရောက်ရေးမဖြစ်ဘူးလားစမ်းလားစမ်းမင်းတို့အပီဂျီနဲ့မှာ oh shit oh my god ပြက်ကြသွားပြီ let's go ဟိုရောက်ရေးအပီဂျီနဲ့တလွဲပြက်ကြတော့ပြက်ကြသွားပြီအကောင်နဲ့သူ့ဘာနဲ့သူပြက်ကြသွားဟိုရောက်တော့အတေးကွာအကောင်နဲ့ဘယ်အကောင်နေလဲအဲ့ဟဲလီကော်ပတာရောငါပြရမှာလားကွာအဲ့ကျွန်တော်ဒီဟဲလီကော်ပတာဟိုတရားရဲ့ဟဲလီကော်ပတာပြက်တော့ကြောင်ငါတို့ရောမဖြစ်ဘူးကွာသူပြက်နေတာကဒီရှေ့ကနေလူတယောက်ကိုပြက်နေတာပဲရှင်မအော်ဟုတ်တယ်ဒီမှာဒီလူဆိုးကိုကွာဒီမှာလူဆိုးကြီးကျော်အမတေးဆန်းကွာကျော်ဆန်းကွာ Oh my god ယောယောတေးလဲတော့တော်သေးကွာအေးလေအေးလူခမရအစင်ပြည့်ရလားတော်ပါသေး Oh my god ဘယ်လိုလျှောက်သွားနေအေးပါကွာအဲ့မှာလမ်းမရှိတော့ကွာအေးပါကွာဘွားတော့ဘာကြီးလျှောက်လို့နေအဲ့အဲ့အဲ့ဟွာမလားမက်ဆီမလားမက်ဆီရဲ့မက်ဆီဟုတ်တယ်ကွာအဲ့မက်ဆီပဲမက်ဆီရဲ့ဒီအောက်ကိုဟဲလီကော်ပတာလာနားလဲလာဟုတ်တယ်ကွာအဲ့ဒါမက်ဆီပဲလာကျွန်တော်ရဲ့ဒီဘောလုံးခွင့်တဲ့ကိုလာပဲပါအောင်ပြဟာခုလိုမျိုးငါ့ကိုကူညီပေးရကျွန်တော်မင်းကိုကျေးဇူးတင်ပါတယ်ကွာဒါနဲ့မင်းနာမည်ဘယ်လိုခေါ်လဲကွာအဲကျွန်တော်နာမည်လားကျွန်တော်နာမည်အလွင်လို့ခေါ်ပါတယ်ပြဒါနဲ့ခုနဟဲလီကော်ပတာတွေကဟိုအဲ့ဒီထဲကလူတွေကမက်ဆီကိုတနက်နေ့လိုက်ပြင်နေရလားလာအေးကွာဟုတ်တာဘောကွာတော်တည်းမင်းကူညီလို့ဘောကွာအဲ့လိုမှမဟုတ်ရင်ငါတို့ရဲ့ဟဲလီကော်ပတာပြတ်ချတော့မှာကွာအော်အဲ့ဒါကြောင့်ထင်တော့ထင်တာပဲပြကျွန်တော်တော်မှမက်ဆီရဲ့ဒီဟဲလီကော်ပတာကိုကျွန်တော် RPG နဲ့ပြစ်မိတော့မလို့ပြဟောအေးပါကွာမလုပ်လိုက်ပါနဲ့ RPG နဲ့ဒါပြင်တော့ငါအခုချိန်လောက်ဆုံးရေးပြီးရောက်နေတော့ပြီကွာဟာနီလောင်းကွာရနေတူပပီရောဒီဘလုံးကင်းထဲမှာရောက်နေရလားဟလာမင်းမင်းခေါ်တာလားအာဟုတ်တာဗောဗျာကျွန်တော်ဒီမှာကျွန်တော်ရဲ့ idol ကြီးနှစ်ယောက်ကိုဒီကျွန်တော်ရဲ့ဘလုံးကင်းမှာဘလုံးကံဘောကျွန်တော်ခေါ်ထားတာဟာဒါနဲ့မက်ဆီရောက်လာနေအတော်ပဲဗျာဟာမက်ဆီယာမက်ဆီယာဘလုံးဟိုဘလုံးကြစီမဝေးဖဲနေနေတာတော်တော်ကြီးကိုတန့်နေဗျာဟာမက်ဆီကေရီတောင်ခုတ်တာနော်ခေါမိုးရီတောင်ချွိုင်းထားပါလားခေါမိုးအစ်စ်လဲထားတယ်နဲ့အော်ဟုတ်တယ်ကွာငါလည်းအပြောင်းလေးလေးဖြစ်အောင်လို့ဒီမှာနည်းနည်းလေးစေးလေးစိုးလိုက်အစ်စ်မှာအဲအဲ့လိုလေးလှုပ်ထားတာပါကွာတော်တော်တန့်နေပြမက်ဆီရနေနေမက်ဆီနဲ့အရက်တိုင်းကြည့်လောက်မယ်မက်ဆီဘောလုံးထဲမှာတော့သူကအရက်ပူတယ်လို့ပြောကြပဲနေုံအမက်ဆီနဲ့အရက်တိုင်းကြည့်လောက်မယ်ဟာရောက်မက်ဆီနဲ့ငါနေကအရက်ကတူတူလောက်ပဲရှိရပဲမက်ဆီအရက်ဘယ်လောက်ရှိလဲအေးငါလားငါအရက်6ပေလောက်တော့ရှိရဲ့ဟာအဲ့ဒါဆိုကျွန်တော်နဲ့အရက်တူတူပဲဗျကျွန်တော်လည်း6ပေရှိရဲ့အေးဟုတ်လို့လားမင်းတည်ကြရဲ့လားအာတည်ကြရဲ့ဗျကျွန်တော်အရက်6ပေပါဗျအေးပါကွာဟုတ်ပါပြီကွာအဲဘာဖြစ်ဗျကျွန်တော်တို့အခုအမက်ဆီလည်းဖြစ်ရှိသွားပြီကျွန်တော်ရဲ့ဒီမှာဘောလုံးကွင်းမှာအဲရနေတိုလည်းရှိသွားပြီပပီလည်းရှိသွားပြီဆိုတော့ကျွန်တော်လူစုံသွားပြီဗျ1 2 3 4 5 6အားလုံးပေါင်း600ပေါ့အဲနောက်တစ်နှစ်ယောက်ကဘယ်သူလဲအာနောက်တစ်နှစ်ယောက်လားနောက်တစ်နှစ်ယောက်ကဂိုးသမား2ယောက်လေးကျွန်တော်ညီလေး3 Jerry ပေါ့အဲသူကတော့ဂိုးဖမ်းလိုက်မယ်ဟာနေပါဦးကွာလူမစုံသေးဘူးကွာနောက်တစ်မင်းလူတစ်ယောက်ကိုမေ့နေသေးတယ်ဘောလုံးသမား1ယောက်ကိုမေ့နေသေးတယ်ဟမ်ကျွန်တော်နောက်တစ်ဘောလုံးသမား1ယောက်ကိုမေ့နေသေးရလားအဲ့ဒါဘယ်သူပါလဲဗျာဟာဘယ်သူမှလဲကွာနောက်တစ်ငါတို့လိုမျိုးကဘာကျော်ဘောလုံးသမားကြီးပေါ့ကွာမင်းသူ့ကိုမသိဘူးလားသူကဟိုဘောလုံးနေစတန်ပြတဲ့နေရာမှာစကီးတွေရမ်းမိုက်တယ်ကွာသိရမလားဘောလုံးစကီးတွေဆိုသူကတော်တော်ကြီးကိုနာမည်ကြီးတာကွာမင်းသူ့ကိုမေ့သွားလားအဲဘောလုံးစကီးတွေဘောလုံး trip ဒီမှာတော်တော်ကြီးကိုနာမည်ကြီးရဲ့ကဘာကျော်ဘောလုံးသမားဘယ်သူပါလဲအဲစဉ်းစားစမ်းဟာဟောကျွန်တော်တီးသွားပြီပြန်มาပြန်มาမလားဟာဘေးရတာဘေးရပြန်มาလဲပြန်มาမဟုတ်ဘူးကွာနေมาနေมาဟာ sorry မတော်နေมาနဲ့ပြန်มาနဲ့မတော်လို့ဗျာ sorry ပြောင်းပြန်နေပြောမိနေပြီအေးပါကွာဟုတ်တယ်ဟုတ်တယ်နေมาနေมาဘောလုံးသမားနေมาကျွန်တော်သူ့ကိုသွားခေါ်ရမယ်နော်ဟုတ်တော့ရယ်သူလည်းကဘာကျော်ဘောလုံးသမားကြီးပဲနော်ဟုတ်ပြီဗျာအဲ့ဆိုရင်မက်ဆီနေมาဘယ်မှာရှိလဲဆိုတာသိရမလားဟာသိရပါဘောကွာသူနဲ့ငါနဲ့ကလက်ချင်းတူရယ်လေကွာအဲ့ဒါဆိုရင်ကျွန်တော်နေมาရှိတဲ့အိမ်ကိုပြပါလားကျွန်တော်နေมาကိုသွားခေါ်ကြဆိုဗျာဘလို့လဲရောပြောပြီအဲ့ let's go ကားပါတကြကားကြသွားမယ်သွားမယ်အာနေပါဦးဗျကျွန်တော်ကဘသူနာကိုတက်ရမှာလေဗျအာရေးတယ်ဗျကျွန်တော်ခဏနေရနေတိုးနာလိုက်ခဲ့မယ်လေဗျညမလိုက်နဲ့မလိုက်နဲ့ဟမ်ဘာလို့လဲဗျကျွန်တော်ကနေကျွန်တော်လိုက်ခဲ့ရမှာလားအေးကွာမင်းမကားမရှူလားအဲကျွန်တော်မလားအာဒီမှာရှိရလေကားအာဒါကျွန်တော်ကားဗျဟဲ့ဘေးပဲဆိုတာငါ့ရဲ့ကားလေကွာမင်းတို့ကောင်းနေရတမျိုးကွာသွားစမ်းလာတက်တက်မြင်မြင်တက်တော့ကွာโอเคโอเคကျွန်တော်သွားမယ်အော်ရေးတယ်ဘာဖြစ်နေကားတင့်နေရကွာโอเคလာကျွန်တော်နောက်တာလိုက်ခဲ့တော့လာသွားကြစို့ let's go နေမအိမ်ကိုသွားကြမယ်โอเคအနေကွာငါနေမဟိသွားမယ်လို့တော့ပြောနေတာငါနေမအိမ်ရောတည်ရလားဟာရောဟိုမှာဟဲလီကော်ပတာတစ်စီးပါလားကွာငါအဲ့ဟဲလီကော်ပတာကိုရင်းနှီးနှီးမြင်ဘူးနေတယ်လို့ပဲမုံမလို့တောင်ဟိုမက်ဆီနောက်ကိုလိုက်တော့ကွာအဲ့ဟဲလီကော်ပတာဖြစ်တော့တယ်ကွာဟုတ်တယ်ဟုတ်တယ်နေလို့ငါတို့အဲ့ဟဲလီကော်ပတာနောက်ကိုလိုက်ကြည့်မယ်လားအဲ့ဟဲလီကော်ပတာဘယ်ကိုသွားနေလဲပေါ့ဟောအေးတယ်ကွာဝိတ်ဝါကောင်မလေးတယောက်ပါလားကွာရော့အမကားနဲ့တက်တိုက်ပေးမှာဟုတ်တယ်နေလို့ရောနည်းနည်းထူးဆန်းနေတယ်လို့ပဲနော်
ไอ้เฮลิคอปเตอร์ไปโอ้ตั้วเนี่ยแหละกว่าโหมาลุยอ๋อไอ้เฮลิคอปเตอร์นี่ไม่เองโอ้ตั้วเนี่ยผิดหรอกเจอกว่าบาลุเลยสรอกอะน่ะคุณน่ะว่าแมสซินน่ะโกไล่เตะโหเลตี้อ่ะมาลูซุอภเฝ่ลิยองฮะจินอ๋ออะน่ะนี่นี่ไม่เองโอ้ตั้วเนี่ยหอดเลยกว่าผิดผิดค้องผิดไหนเนี่ยโอ้ my god ซอรี่กว่าฮะยอตะเมยอ่ะฮอซอรี่เปียตั้วบาลีกว่าลาลานาวนาวก็ไล่ล่ะจิล่ะเอ้ยไล่ล่ะเนาะแมสซีแลป่าเรเออว่าแล้วป่ะเลยโอเคมาไปแล้วป่ะเลยกว่าไอ้တော့ဟိုမှာဟိုမှာကျွန်တော်တို့အဲ့เฮลิคอปเตอร์နောက်ကိုလိုက်ရမယ်ဗျာလားကျွန်တော်ဖြတ်လိုက်ရနေတာလိုက်ကြဆိုဗျာဟုတ်တယ်ဗျာအဲ့အပေါ်မှာနေမအိမ်ရှိကိုရှိရမယ်ဗျာ let's go let's go ကျွန်တော်အချိန်မီနေမကိုတွားပြောခုနေမဖြစ်မယ်ဗျာအိုးဟိုရှိရဘာကြီးလဲကွာဟာရေရေအဲ့တော့ဘာဖြစ်တယ်လဲကွာဟိုမှာเฮลิคอปเตอร์ကြီးလာကူနီမောငါငါရဲ့ကားကြီးဟိုမှာเฮลิคอปเตอร์နဲ့တဲသွားလို့အိုးရေရေအဲ့ဒါနေမရဲ့ကားကြီးတဲ့နေလို့လာစားလို့ RPG နဲ့စော်ပြမယ်ခဏစောင်းရေเฮลิคอปเตอร์ကြီးလာစားဟိုမင်းအမြန်ကွာအမအိုးရောကတိလေးလာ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  Oh my god ရှော်စံကွာအမတေးပြီလားအိုးလေးလေးကွာဒီကောင်တော်တော်ရှောင်တက်တာပဲကွာရောအမကွတိကွတိအေးရောနေမရဲ့ကာယမန်တော့မှာ Oh my god ရောအမအိုးရောဘယ်ရောက်ကြော်လဲနေမဟိုမှာဟိုမှာနေမဘယ်ရောက်ကြော်လဲခဏနေမနေမကိုအရင်စောခေါ်မယ်ဘယ်ရောက်ကြော်လဲခဏနေမရဲ့အစံကြားလိုက်သလိုပဲကွာဟောမှာတွေ့ပြီနေမကိုโอ้ยโอ้มาว่ะเปลี่ยนเส้นไหลเปลี่ยนเส้นไหลล่ะซะมินุกอนนี่มินุกอนนี่ดาบาลุตะเลยกว่าเอ้ยโคจัจินนี่มาเหยี่ยวกายูโคจัจินชะไหลซะหย่อซังกว่าหย่อยล่ะซะโอเคตะกองยูโผชะโผชะဖြတ်စည်းဖြည့်စမ်းဖြတ်စည်းဖြည့်စမ်းဒီเฮลิคอปเตอร์ယူโอเค let's go ดาเวกว่าเปียๆซี้ตัวยยโอ้มาล่ะซะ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 โยไอ้มาเตไลซังกว่าหย่อยนี่มากายอึนมีอ่ะล่ะหย่องาลงมาเวนี่มากายอ่ะมีหลอกพี่อ๋อมาเปียจ่ารอมั้ยกว่าเดี๋ยวตุ๊บาดิตุอึนปีเนี่ยอ๋อมาตัดหนองกว่าดีอายิโอဖြတ်ชามาเวล่ะซะบายเลยเฮลิคอปเตอร์นี่ล่ะเลียนๆนี่ล่ะงาดิเนาะดาไอ้โหลမျိုးเลียนๆนี่โหเตเนี่ยยิงยิงฉินเลยกว่าติล่ะมอมๆดาลูริโอเตเนี่ยยิงยิงเวกว่าโอเค let's go ยียาทอบีโอ้โหมานี่มาโอ้มาตุ๊บีนี่มาโอ้นี่มาကောင်ကမြားရဲ့ဒီမှာကကျွန်တော်ယူလာခဲ့ပေးမယ်နော်ယောကမိုက်တယ်ကွာလုံးဝအလန်းစားလေးအပြန်အောင်လေး Oh my god ခဏနေဟိုရမင်းတော့ကနေနောက်ဆုံး Let's go ဟောနောက်ဆုံးပါဦးဆုံးနေကွာညံ့နေပြီနောက်ဆုံးပါဦးဆုံးနေကွာဩညံ့နေပြီဟာညံ့နေပြီလို့ဟိတ်ကောင်းနေဩမင်းတော့ကနေတမျိုးကွာဒီမှာကညံ့နေပါပြီဆုံးနေမအေးပါကွာဩကွာကအဲ့ဥမာညံ့နေရအေးနေမနေမတို့ချက်လောက်တွားပြီးစကားပြောလိုက်ပါဦးမယ်နေမရေးအဲ့နီးမလားဟာနီးတို့တစ်ချက်ကြည့်လောက်မယ်အဲဟုတ်တယ်ဟုတ်တယ်ဒါနီးမပဲကွာဟုတ်တယ်ဒီတောက်ခွက်ကြီးမြင်မှုတယ်အဲ sorry ကတော့ခရောမားတော့လေဒီမျက်ခွက်ကြီးမြင်မှုတယ်အဲမဟုတ်ပါဘူးအဲဒီမျက်နှာကြီးမြင်မှုရယ်ငါလည်းရောင်းကုန်ပြီ sorry ဗျာဟဲ့မင်းကဘာပြောနေလဲကွာမင်းကဘာတူလဲအဲကျွန်တော်ကရုပ်ချောအလွင်ဆိုတဲ့ကောင်လေးပါဗျာအဲမဟုတ်ပါဘူးကျွန်တော်နာမည်ကအလွင်ပါဗျာအလွင်ဟာလားမင်းကဘာတူကဒီကိုလွတ်လိုက်တာလဲဘာတူလွတ်လိုက်တာလဲဆိုတော့ဟိုရနေတိုရောမက်ဆီရောကျွန်တော်ကိုလွတ်လိုက်တာပါဗျာဟမ်ဘလို့ရနေတိုရောမက်ဆီရောလားအဲမင်းကိုရနေတိုရောမက်ဆီရောတိရပေါ့ဟဲ့တိတာပေါ့ဗျာကျွန်တော်ကဒီမျိုးထဲမှာလုံးဝကိုနာမည်ကြီးရဲ့အဲလူတယောက်လေအဲ့ဒါကြောင့်မို့သူတို့တိတာပေါ့ဗျာဟဲ့ဟောအေးတော့ကွာနေပါဦးเออบายพี่กว่าง่าคุณหมิวคุณนี่ไปแล้วจ้ะเมียวเจ๊ๆติมาเลยกว่าอ๋อโอเคป่ะยอดเลยเปียจนเราเนี่ยดิมาขะมย่าโดไอ้ลาณีเนี่ยเปียดิมาดียาอีตุ้ยไล่ตาเนี่ยจนเราเนี่ย RPG เนี่ยปิดไล่ตาเอ๊ะดาเนี่ยโหขะมย่าเนี่ยกาโดโหมาညံ့นี่เลยเปียซอรี่เปียจนเราไอ้ขะมย่าเนี่ยกาโดยอมไม่ลงไปไหนเนี่ยตัวเจ้าไม่รู้ดายอดเลยกว่าง่าตาละกว่าดิโลเมียวกาง่ามาซีบ้อง100จอละกว่าชื่อเด้กว่าอ๋อฮล่ะซีบ้อง100จอละชื่อเอโอ้มายกาลงว่ากูมิลเลียนนายเนาะบอลโลตะมายเนี่ยตลอดโกช้ําตาจ๋าเว้ยตะแกมิลเลียนนายจิเว้ยอะนี่บ้างกว่าแม่อ่ะง่าเองโหดีโหบาลาลุกจ๋าเลยပြောပါအောင်เออကျွန်တော်လာအမှန်တမ်းပြောရမယ်ဆိုရင်တော့เออခုနပြောခဲ့တဲ့သူပဲကျွန်တော်တို့ရနေတိုနဲ့เมซี่ขอခိုင်းလို့ကျွန်တော်လာခဲ့တာပါเออပြောရမယ်ဆိုရင်ကျွန်တော်ရဲ့အိမ်မှာလုံးဝကိုအမအေးစားကမ္ဘာအကောင်ဆုံးဘောလုံးကွင်းစောက်ထားလို့ဗျအဲ့ဒါခုကမ္ဘာကျော်ဘောလုံးစမားဖြစ်တယ်နေမကိုလာခေါ်တာပါဗျအော်မင်းရဲ့ဘောလုံးကွင်းမှာငါ့ကိုကန်ခိုင်းမလို့အတွက်ငါ့ကိုလာခေါ်တယ်ပေါ့ဟလားเออဟုတ်ပါတယ်ဗျကျွန်တော်ကိုယ်တိုင်စောက်ထားတဲ့ဘောလုံးကွင်းမှာအခုဆိုရင်ရနေတိုလည်းရှိသွားပြီเมซี่လည်းရှိသွားပြီနောက်တဲ့ဟိုမပေလည်းရှိသွားပြီဒါမဲ့ကျွန်တော်နောက်ထပ်ကျန်းနေတာကနောက်ထပ်ကဘာကျော်ဘောလုံးစမားဘောလုံးစကီးတွေရောဘောလုံးစတက်တွေရောမှာလုံးဝကိုပါရမီရှိရဲ့လုံးဝကိုမိုက်တယ်ကျွန်တော်ရဲ့အကြိုက်ဆုံးကဘာကျော်ဘောလုံးစမားနောက်တစ်ယောက်ဖြစ်တဲ့နေမာပေါ့ဗျာအဲ့ဒါကြောင့်မလို့ကျွန်တော်နေမာကိုလာခေါ်တာပေါ့ဗျာအားရပါကွာဟုတ်ပါပြီကွာဘာဖြစ်ကွာအခုလုံငါ့ကိုကူညီပေးရတဲ့အတွက်ကြောင့်မလို့အဲမင်းရဲ့ဘောလုံးခွင်းစီကိုငါလိုက်လာခဲ့မယ်လေကွာဟုတ်ပြီဟုတ်ပြီအဲ့ဒါဆိုခဏလေးစောင့်နော်အော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာနေလို့ကျွန်တော်ဟိုကားကြီးကိုတစ်ချက်လောက်တွားကြည့်လောက်ပါအောင်မယ်အားရပါပြီဆိုကွာမင်းကလည်းအဲ့ကားတော့ငါ့အတွက်အသေးမောလေးကိစ္စပါကွာအဲတကယ်လို့မင်းလိုချင်နေဆိုရင်တော့အဲ့ကားကြီးကိုမရရအောင်ယူလိုက်လေကွာတကယ်လို့ရတယ်ဆိုရင်မင်းကိုအပိုင်ပေးလိုက်မယ်ဗျာတကယ်လားအေးကွာတကယ်ပေါ့ကွာဟုတ်ကဲ့ဗျာအဲ့ဆိုကျွန်တော်ကားတွားယူလောက်အောင်မယ်ဗျာအဲ့ဆိုစောင့်နေမယ်နော်လာခဲ့တော့ဗျာဟုတ်ပြီဟုတ်ပြီလာခဲ့မယ်ဟုတ်ကဲ့ဗျာနေလို့ငါဒီကားကိုဘလို့ယူရပါမလဲဒီကားကြီးကဒီဟွာကြီးနဲ့ဟယ်လီကော်ပတာကြီးနဲ့ချိတ်သွားတာကွာဒီမှာထုတ်လို့မရဘူးဒီမှာတွေ့လားတွေ့လား
ဒီမှာဒါကြီးနဲ့တန်ကျိုးကြီးနဲ့ချိန်နေတာကွာ။ Oh my god ငါလုံးမအေးရောအေးသွားပြီ။ငါလုံးမအေးရောအေးဒီမှာဒီဟိုဟာကားကြီးကပြက်စီးတော့မှာ။ Wait what the hell ။အော်ရောငါမလုတာပို့ကောင်းမယ်နဲ့သူတယ်ကွာသိလား။ငါမလုတာပို့ကောင်းမယ်ငါလုလိုက်ရင်ဒီမှာ What the hell ။မရဘူးကွာချိန်ကြီးနဲ့ချိန်တာလား။ Oh ရောအေးရောကားတော်တော်မာတာပဲကွာနေဦး။ကားကြီးဖြိုးပြစ်မယ်ကွာလား။မရမယ်သူတို့လုံဆန်းလာဆန်းယော်ဆန်းကွာလား။ကားတော်တော်မာတယ်ကွာအေးရောအေး What?ဟိုဤတန်ချက်ကကားထဲတော့ပို့ပြီးတော့မိုင်းတိတော့ပြတာတော့မအောင်ဖြစ်ဘူးမိုင်းလိုက်တော့ကွာဒါ Ferrari မလားဟုတ်တယ်မလား McLaren လား Ferrari လဲထားလိုက်ပါတော့ကွာအဲ့ဘာဖြစ်ကွာလာလာငါတို့နေမောင်းလည်း invite လုပ်ပြီးသွားရေးဆိုတော့ငါတို့သွားကြစို့ကွာဟာဟိုမှာကားတစ်စီးတွေ့ရလားဒီကားနဲ့သွားမယ်ဒီကားနဲ့သွားမယ်အဲ့ဒီမင်းတို့ truck ထဲစံကွာအော်ဘသူတွေပါလဲလို့ဟိောက်ဒါ mapping မလားအော် Renato ဟာ what the hell Renato စင်ပြေးလား Renato ဒီမှာကားတည်နေတယ်ကွာ what the hell Renato ကျွန်တော်မောင်းပေးရမလားအာရပါရဲ့ကွာမင်းမမောင်းတတ်ပါဘူးကွာဒီလိုမျိုးကားတယ်အမေကျွန်တော်အမများအထင်သေးရလားဗျာမေဟုတ်ပြီအဲ့ဒါဆိုတော့ကိုဘတင်တဲ့ကိုတာလောက်တော့ဗျာဟိုမှာကျွန်တော်နေမောင်းတော့ကျွန်တော်အိမ်မှာဘောလုံးကန်ဖို့ဆိုတော့ဖိတ်ပြီးသွားပြီအဲ့ဒါဆိုကျွန်တော်အိမ်ကိုလာခဲ့တော့နော်เออเอาไปเอาไปอะไรงาลาแกโอเคกัวลาลาลาตวยจอยลาปวยจีปวยก็มาเฮ้ทีนี้ก็งากบาจอบอลลงสมาร์ทดิอารมณ์ผิดเตรันโดโดเมสซี่โดเปเป้โดเนมาร์โดอากုံลงก็รอเพ่บี้ตัวอีกัวอออีบากัวอีเดกัวงากองอีอ่ะเลยฉ่อเล่นนี่ดิเกไอ้ตรงไอ้เปลี่ยนจ๊ะสุกัวลากัวดีมีตะกายเนี่ยแหละไอ้เปลี่ยนจ๊ะสุชุบไปเลยกัวฉีจินช่องนี่นอกจาณีโอมเฮ้ยดีอ่ะอ๋อเยียนลงยาเลยอ่ะเอ้ไม่ได้อย่าเจเจรี่ยอเจรี่เลยอเจอยู่ยีนะเพียงเอ้ยโอ้ยโอ้เรนโดงาเจอริโอไต่ตัวเลยไม่มีอูล่ะอีบากว่าวะเตไอ้เอาอีเจอริอซินบีอ่ะล่ะเปิ้ลนี่เราคณะส่งมาอ๋อตะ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 เมมตะโอเคเลยเลทส์โกตั้วจ่ําเลยตะจันยောက်บีดูๆๆๆๆออลไรท์ออลไรท์เลทส์โกเรนโดนอกก็ไล่ล่ะล่ะเอไล่ล่ะเลยโอเคเออเอ็งเปลี่ยนจ๊ะสุกว่าดูๆๆๆๆๆๆๆเก๋ๆๆครูรอลูส่งตัวไปครับเนี่ยครูรอกบ้าจอบอลลงตัวนี้ผิดเตดิบักก็ฮอรี่ก็ไปอ่ะจนไอ้กอจีเรเนโตแล้วเอาแท้ตาก็รอเรเนโตเนี่ยอเปยตาก็รอเอาแท้กบ้าจอบอลลงตัวนี้ผิดเตเมสซี่ตาก็รอนี่มาป่ะเปียบอลลงสกีมาลงว่ากูไม่ได้อลปะแชร์จ้วนเลยนี่มาตาก็รอเราเอครูဘာလဲ Real Madrid ဟာလား Real Madrid ကလပ်မှာကစားနေရကျွန်တော်လိမ့်နေကြလေးအဲချစ်စနိုးနဲ့ခေါ်တာနော်လိမ့်နေကြလေးဖြစ်တယ်မပေပေါ့ဗျာဟဲ့ဟဲ့အခုတော့ကျွန်တော်တို့လုံးဝကိုကဘာကျော်ကျွန်တော်အကြိုက်ဆုံးကဘာကျော်ဘောလုံးသမားရေကျွန်တော်ရေဒီမှာဘောလုံးကွင်းမှာတစုတစည်းတဲ့တွေ့ရတဲ့အတွက်ကျွန်တော်တကယ်ဝမ်းသာပြီဗျာလုံးဝကိုတစုတစည်းတဲ့နဲ့ချစ်ချစ်ခင်ခင်နော်ကြည့်လိုက်ပါဦးဒီနေ့ရောက်ဆိုရင်လုံးဝပြိုင်ပတ်ကြီးအဲဒီနေ့ရောက်ဆိုလည်းအဲ့လိုမျိုးပဲပြိုင်ပတ်ကြီးပြိုင်ပတ်ဒီနေ့ရောက်နေ့ရောက်တွေ့ရတဲ့အတွက်โอเคဗျာအဲ့တော့ကျွန်တော်တို့ကဲပြောနေကြကြပါဗျာလားကျွန်တော်တို့ဘောလုံးကန်ချစို့ဗျာဘယ်လိုလဲဗျာကျွန်တော်နဲ့ကန်ရတာအာမင်းကဘာကောင်မလို့လဲကွာကန်ရတာပေါ့ကွာဟုတ်ပြီဗျာတကယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဘယ်လိုကန်ကြမလဲလူချို့ကိုကန်မလားနှစ်ဖက်ကိုကန်မလားလူကအားလုံးပေါင်းပနေရောက်လေ1 2 3 4 5 6 9ရောက်ဆိုတော့မရလာဘူးဗျာဒီမှာသုံးရဲ့ဂျော်ရီလဲပါမှာဆိုတော့လေအဲ့ဗျာလူချို့ကိုပဲကန်ချစို့ဗျာလားပြောနေကြကြပါဗျာကျွန်တော်ကတော့ကန်ပြီပြောလာစမ်းရော့ကွာကျုံကွာကျုံကွာမကန်ဘူးဆိုလားကန်ကြမယ်ကန်ကြမယ်လို့လားကဲမေဟေးโอเคကျွန်တော်လောက်ကို like ခဲ့တော့ဗျာကံမီကံအော်ရောကံမှာစိုးနေကွာလာစမ်းကံလိုက်တော့ကွာရွတ်အော်အေးရွတ်အော်လာစမ်းကွာကြာပါလေရောကံလို့အေးပါကွာဘယ်သွားတာလဲလို့ကျိုးပါပြီဗျာကံမှာစိုးနေဘောလုံးမကံမဲနဲ့ဘောလုံးနောက်ကို like နေအေးပါကွာပြောအပေါ်ပြန်တက်တော့ဟဲ့အဲ့လိုရင်ငါမင်းနဲ့မကြွေပွဲကံအောင်ပါနော်မင်းမှတ်မိရမလားအာဟုတ်တာဗောဗျာဘယ်လိုလဲကံမလားအေးကွာကံမယ်ကွာအဲဘယ်လိုကံမလဲရနေတူနှစ်ဖက်ကိုလာလူရှုကိုလာအေးကွာငါတော့နှစ်ဖက်ကိုလူရှုကိုရေကံရေချိန်ချသွားလိုက်မယ်ကွာအဲ့တော့ငါတို့ penalty ပဲကံအောင်ဘယ်လိုလဲဟာကြိုက်တာဗောဗျာလာလိုက်လေ penalty ဆိုရင်တော့ကျွန်တော်99ဂျေများလောက်တယ်ဗျာဟာဟာဟုတ်ပါပြီကွာလာလိုက်စမ်းပါကွာဟုတ်ပြီစားလိုက်ကြစို့ကဲရနေတူကဲကန်တော့မယ်နော်လောက်စမ်းပါကွာမင်းတေချာကိုပေါက်ထဲတာဝင်ရောက်ကန်စမ်းပါလားစမ်းပါဒီလောက်ကတော့ AC ပါဗျာဩကန်ပြီဗျာရော့အမကိုကိုသွားပြီ let's go ဒါပဲဟေးရမင်းစီးကြော်ရလေကွာမကြော်ပါဘူးဗျာမင်းစီးမကြော်ဘူးတာပြောရမင်းငါကိုကိုတဲ့တောင်ဝင်တော့မယ်ကွာမင်းလူကောင်ကြီးဟော sorry sorry အဲ့ဆိုစီးရပဲမှာလေဩဒီနားလေးမှာနော်ဟောပြောကြအဲ့ဆိုကျွန်တော်ပြန်ကန်မယ်ဗျာ sorry sorry ကျွန်တော်စီးကြော်လို့ကြော်မဲကိုမသိဘူး okay ဗျာအဲ့ဆိုဒီကနေပြန်ကန်မယ်နော် okay လာဗျာကြာလို့အမရော့အမကို let's go ကဲကိုသွားရတကိုကိုသွားဟေးအလုံးမင်းအရန်တော်ပါပဲကွာကျွန်တော်ပြောတာပဲဗျာကျွန်တော်အရန်တော်ပါတယ်လို့ okay အဲ့တော့လာ Renato ရေဘော Renato ကန်ကလေးလာကျွန်တော်ကိုးဆောင်ကလေးဗျာကန်ဗျာ okay ကွာဟာနေမယ် Renato ကွာငါက penalty ကန်တိုင်းထဲမှာလွဲရဲဆိုတာမရှိဘူးကွာမင်းကိုကန်ပြမယ်နော်တစ်ချက်ရှိုးလိုက် okay
哦笑真广啊嘛哈哎呦喂湖南某叫多面米广啊那白露露露没那么地包广多好比哈哈哈表演人的都本来的干来没够做没休息胡萝卜的老年里有湖南某叫得多了他们不是被他那样啊没有别头别来嘛那样啊喂哎啥是那个事儿吧呀没得够洗干不露这些广而东北个啥嘛哭哭嘛这不会洗的啊好给吧别好别二十人的都够上个脸哦就能干个脸好比好比给爱到一就能干了没呢干瓜，那鱼干米边加肉，香啊嘛！古古早面米啊，哈哈哈 ！Let's go， 来来道瓜，哈哈哈！给爱到伊，爱到伊干个嘞，提得老嘛，爱到伊毛味木少，爱到伊脑袋都靠着脑太香了嘛喏！爱到边好嘛子啦，可怕叫菠萝他妈没事喽，没别喽，尼玛肉啊几年喏，而且么贵些呢喏，反正都只喏爱到伊。要命，不是被他叫光啊，提吧嘞瓜！我把伊边只喏小杯啊嘛啦。哎呀，爸妈小杯咱们老光啊，他奶奶的带几年了，面老的瓜，你都提都撇大瓜，提搞到么撇些好比啦。OK 边，阿拉。好比好比就那狗嘛拍卖呢地大一般没得也比没好比了狗对哪样了啊怎么挂地的靠着狗闻过闻也没挂那什么没有人呢都把面听你来挂没得差的拍卖的挂笑声挂嘛笑啊路边没挂不容易把路过来又叫来你让过来也接又叫边又叫来的喏一把挂啊敲掉了土里了敲你为他们的哦以后的挂 sorry 挂地地嘛啊不容哎你保密某位操作你都没有干啊对什么比无话的嘛第二页睫毛明天收到的阿拉这么多八卦哎嘿爱到一熊熊来看里边把把一拉表呢甚至你们背那里边要啊这个表达过的嘛啊啊呀呀的嘛睫毛明一片的楼管没没了没有保密都打送啊干来的话的嘛睫毛明也见你的话对吗干来的全家啊也的挂也见到了啊挂明啊嘞好吧一边爱到一啊嘞呀呀呀所以然后看这么为什么爱到一包龙加西未必嘛也干加速表达的靠到了他来包表达包呢收到的好比挂好比好比给给阿姨用啊嘞多少钱了？一边弄没挂？嗯，边弄嘛啦。哎，你挂啊嘞？对嘛，俺们当初呢，前边我们那边啊 ，YouTube 前呢，做个 video 来也有嘛挂，那叫我边弄没挂？哦，看那扫码边你有喏？哎，看那看那，爱豆伊就喏，我嘛 ，Messi 罗、Bobby 罗、尼玛罗，这些漂亮没？哎 ，Hello Messi， 干嘛拿我？干嘛拿我？啊，干嘛干嘛干嘛我？我没把一边呢，把干嘛拿我的？哎呀！好 ，Messi 表你家里边，干嘛啦？我我干嘛啦？我我，挨个的 Messi， 挨个的 Messi， 俺老面的表你家里，好点不啦？我挂的高头挂，我拿比啥呢？这，本来就只弄那暴龙干我们啦，哎，本来的干我们啦。啊，都话伊挂没啊？我们人呢都当没奶奶说啊，听到啊，当没有么奶奶，我听嘛伊挂，都话伊挂啊，一些怪牛没？啊，老三嘛边，只弄小尾巴没边。都话伊挂的嘛，俺嘞人呢都轮流去猫咪呢，说干呀，对比什么比拉布挂？啊，暴龙家是会比猫咪呢，就是干到没挂，好比啦。那你怎么意思跟着老婆过？哦，干嘛没事？好比好比，阿拉说来呀嘞。哎呦，爸爸要干嘛啦？爸爸要掉的爸爸是家里表呢，不都表呢嘞？哪年家伊？哦，我的嘿，哪年家伊？新毕业啦？哎，挂新毕业挂，我掉的是家表呢，没管的嘛，我那钱呢都钱拿掏呢啊挂。哦，所以所以就那那家伙没面面了吧？不如来表，爸爸要就那那本来的包干嘛啦？本来的包了啊，对面就那么干老包挂啊，本来的干干来等于我苦累你了哩。都话一挂，那你怎么干叫？我来他妈钱猫咪味道了，对比干老个新毕业嘛没老不挂。哦，好个爸爸，好比好比钱猫咪了没包表啦，阿个啥会送一把？好点嘛，阿个啥包咪好点 Nike 吧表，那他妈表都不会等你了，给三来讲哩。啊，都话。挂米啊，另外嘞，多些石榴，多来我们挂，俺挂么里呢，青菜路挂。哦，好吧，咱们某地挂把叫帮侬他妈养，俺有叫路面，地路没有生机的，被你家亲的挂啊，拉为你嘛，给你妈也不留嘞，就拿你干嘛啦？嗯，没有俺那边干石榴了，哎呀。明啊，把讲的上面地话来挂，哎，哦，地啊，宝贝，阿拉这么嘞，你妈一年宝龙干净的路表啦，宝贝，不如嘞，就拿生活来表啦，就拿奶奶说，就拿也地宝龙工业帮友来多表，阿妈明啊，我那边帮友来把你呢，哈哈哈，呀，地路没有宝龙工业嘛，地没有嘛，谁顾老古拜你挂？哇哇，买点宝贝，阿叔干么哩？哪里宝不本来的宝里边表，那不会的吧？那怎么？啊，都话一挂，阿嘞，这猫咪味道，这也是么偏五挂没呀嘞？啊，路边没挂，这猫咪的把路喂拉起来了，一把挂。就那就那苞米啊嘞，金苞米吧呗，咱们苞米多喂哩，那把边老板都不会来吧呗。啊，我们干哪用管呀？哦，好比边，阿拉说嘞，他来吧了。好嘞，好比边，把一批边苦了没有？就那也的，买啥暴龙观音果，可把叫暴龙他妈的批的，人呢都也他妈没事也，你妈也不比也。
လာပြီးရဲ့အတွက်ကျေးဇူးတင်ပါတယ်ဗျာ။နောက်လည်းတကယ်လို့အားရဆိုရင်ကျွန်တော်ရဲ့ဒီဘောလုံးခွင်းကြီးမှာလာပြီးတော့ training ဆင်းလို့ရရင်တော့တိလာပတ်စံတော့ပေးစရာမလိုဘူးဗျာ။ကျွန်တော် free training ဆင်းခိုင်းမယ်ဗျာတိလာ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်လည်းပြောရမယ်ဆိုရင်ကဘာကျော်ခင်ဗျားတို့လို့ပေါ့ကျွန်တော်ငယ်ငယ်လေးကနေကပေါ့အဲ့လိုမျိုးကဘာကျော်ဘောလုံးတမားကြီးဖြစ်ကျင်ခဲ့တာဗျာ။အဲ့တော့ဗျာကျွန်တော်နင်းနေလောက်တော့တင်ပေးပါအောင်နော်ဘောလုံးကန်နီးတွေတို့ဘောလုံးဝေးလေးတွေတို့တင်မှာဘောလုံး trainee တွေပါညာတွေတည်ရမလားကျွန်တော်ကိုးသွင်းကောင်းအောင်လို့ဗျာတည်ရမလား။အော်ရပါကွာစိတ်ချအမေကိုကိုသွင်းကောင်းလို့ငါတင်ပေးမယ်ကွာ။ဩဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာ။ကဲကဲဗျာဟုတ်ပြီဗျာနေလေလေရောက်နေပြီဆိုတော့အဖေဗျာခုလိုမျိုးကျွန်တော်ရဲ့ဒီဘောလုံးကွင်းကိုလာပြီးတော့လာခံပြီးတဲ့ဘောလုံးသမားတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ဗျာ။တကယ်လို့ခင်ဗျားတို့ကိုကြီးလိုအားရှိရင်လည်းကျွန်တော်ပြောဗျာကျွန်တော်ကတော့ဒီမျိုးမှာနေတယ်ဗျာ။ကျွန်တော်နာမည်ကအလွင်တော့ခေါ်ရနော်။ရနေတူကတော့ကျွန်တော်တီဗီစာတီဗီလောက်ပြီလို့ထင်ပါတယ်။ကျွန်내မပီတော့မက်ဆီတော့နေမာတော့ပေါ့။တခုလိုအပ်တာရှိရင်ပြောတော့နေမာ။အေးပါကွာဟုတ်ပါပြီကွာငါမင်းတခုလိုရတာရှင်ကမင်းကိုစက်တက်လိုက်မယ်လေမင်းလည်းငါအိမ်ကိုတကယ်လို့ပြင်းနေဆိုရလားလေပေါ့ကွာဟုတ်ပြီလားโอเคဗျာကျေးဇူးတင်ပါတယ်ဗျာလားလဲမယ်လားလဲမယ်โอเคဗျာဟဲ့တော့ဟုတ်ပြီဒီနေ့တော့ငါရဲ့မရှင်လေးရဲ့အတိုင်းဟောရီကဒီရှေ့မှာငါရဲ့အိမ်ထဲမှာကဘာကျော်ဘောလုံးသမားရဲ့အတွက်အမားရဲ့စားဒီမှာဘောလုံးကွင်းကိုစောက်ခဲ့တယ်ပေါ့ဗျာအဲ့တော့အားလုံးပဲဒီဘောလုံးကွင်းကိုကြိုက်နေတက်လိမ့်မယ်လို့ထင်ကြိုက်နေတက်လိမ့်မယ်လို့ကျွန်တော်ယုံကြည်မိပါတယ်ခင်ဗျာဘလို့ရောဘလို့လဲဗျာကျွန်တော်ရဲ့ဒီအမားစားဘောလုံးကွင်းကိုကြိုက်ကြလားဗျာဒီဗီဒီယိုကြည့်နေတဲ့လူတွေထဲမှာရောဘောလုံးကန်ရတာကိုဝါနာပါတဲ့လူတွေရှိလားအခုလိုမျိုးကဘာကျော်ဘောလုံးသမားကြီးဖြစ်ချင်ကြလားဗျာဖြစ်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ဒီဘောလုံးကွင်းကိုလာပြီးတော့ဘောလုံး training ဆင်းလို့ရရင်နော် free နော်ဘလို့လကား training ဆင်းခိုင်းမယ်ဒါပေမဲ့တခုရရှိရကlike and subscribe လေးတော့နှိပ်ခဲ့ပေးရမယ်เนาะဟုတ်ကဲ့ပါအဲ့တော့နောက်ပြီးတော့ဒီဗီဒီယိုကြည့်နေတဲ့လူတွေမှာဒီကဘာကျော်ဘောလုံးသမားကြီးရဲ့ big fan တွေပါလားဗျဘသူရဲ့ big fan တွေပါလဲဆိုတာ comment section မှာမန့်ခဲ့ပြောခင်ဗျာ Ronaldo ရဲ့ big fan တွေရှိလား Messi ရဲ့ big fan တွေရှိလား Neymar ရဲ့ big fan တွေရှိလားဒါမှမဟုတ် Hori ကလိမ့်နေကြလေးချစ်စနိုးနဲ့ခေါ်ရเนาะစိတ်မစိုးနဲ့အဲ့လေ Hori ကမပေးရဲ့ဘေးဖန်နေရှိလား comment section မှာမန့်ခဲ့ပြောခင်ဗျာနောက်ပြီး bro အကြိုက်ဆုံးကဘာကျော်ဘောလုံးသမားကဘယ်သူလဲbro ရဲ့အကြိုက်ဆုံးဘောလုံးအသင်းကဘာလဲဆိုတော့ comment section မှာမန့်ခဲ့ပြောခင်ဗျာကဘာကျွန်တော်ရဲ့ video လေးကတော်တော်ပါခင်ဗျာကျွန်တော်ရဲ့ video လေးကို channel တက်တဲ့ဆိုရင်တော့ like လေးတယောက်ချင်းနှိပ်ခဲ့ပေးပြီးရောကျွန်တော်ရဲ့channel တစ်ခုစလုံးကိုလည်း subscribe လေးနှိပ်ခဲ့ပေးပါခင်ဗျာကြည့်ပေတော့ကြောင်းကျေးဇူးတင်ပါခင်ဗျာ bye bye